Bhagavato Arahato Sama Sambuddhata Namo Tassa Bhagavato Arahato Sama Sambuddhata Namo Tassa Bhagavato Arahato Sama Sambuddhata. ဒီလာယူသားမောတရားဝစာကြံတရားဝေစာကြရန်ကနေ့သာသနာတော်နှင့်2554ခုနှင့်ခောဇာတက္ကရေ1382ခုနှင့်အရင်နေ့ဆိုရင်ပြာတော်လာပြီးကျော်3ရက်22ရက်တလ2017စနေနေ့အဲ့ဒီနေ့မှာတာယာဝရီမြို့တမသနဓမ္မောင်ဇီလံမှာကျင်းပပြုလုပ်တဲ့32ကြိမ်မြောက်တမသန္ဒစွမ်းဆန်လီလောင်းလူဝဲနဲ့ကရုဏာတွေးလူချင်းမြောက်ဖွဲ့ဤနှစ်နှစ်ပြည့်အထိမ်းအမှတ်ပြုကျင်းပတဲ့ဘုန်းကြီးတွေဒီနေ့ဟာပရမညာပေါ့ဟာလုံးပေါင်းတော့3ညမြောက်မှာဟောခြင်းတဲ့တရားကများတယ်အဲရွေးချယ်အောင်ရင်လမ်းမှာအောင်ပြုလာတာကမတိမတာနဲ့မမြမတာဆိုတဲ့တရားလဲဟောခြင်းနောက်တစ်ခါထပ်ပေါ်လာတာကပေးရတဲ့အရာသာတဲ့တော့ဘူးလို့ဟောရင်တော့မိုးလင်းတော့လေအဲ့တော့အဲ့ထည့်ရမယ်ရွေးရမယ်နော်နှစ်မျိုးလုံးကတည်တည်နဲ့တရားတွေဖြစ်နေအဲ့တော့ဒုတိယဟာလေးပဲရွေးလိုက်ကြရအောင်မတိမတာနဲ့မမြမတာတရားတော့တဲ့မှာတဲ့အဲ့ဒီရတော့ဟောကြားနာကြရအောင်ရေပြည်တံမျိုးတော့အဲ့ဒီရနာမည်ကြီးညာကရှိသေးတယ်ဒေါ်တန်းလာတို့ကမယထလျှောက်တယ်မသိရင်မသာဖြစ်ပါတယ်ခင်ဗျာဒီရောဘုန်းကြီးကဘာမှပြောရသေးဘူးဘယ်လိုမှအတိပဲဖွင့်တယ်မသိပါဘူးနော်ကျွန်တော်ဆိုတော့တက္ကမကြီးဘယ်ကူဘုန်းကြီးကနန္ဒလင်းနဲ့တာယာဝတီအနီးလေးမှန်မောင်းလဲရတာမိုင်60ကျော်လောက်ရှိမှလားမသိဘူး50လောက်ကျော်မှသိကြတယ်အဲ့ဒါဟိုက7နာရီအမှန်ကဟို9နာရီ17မိနစ်မှရောက်တယ်အဲ့ဒီကရအမောင်းကျွမ်းလို့အဲ့ဒီကလာပင်းနဲ့ကားပေါ်သာမြူတာမောင်းလို့ရှိရင်လေ10နာရီဘွဲမှရောက်ဒီကအကုန်ကျော်တက်တာဖြတ်တက်တာဒါတော့အဲ့ကကီလိုမီတာတရားတဲ့ပုံမောင်းလို့မရလို့သူများကငါလည်းဘုန်းကြီးကားဆိုရင်ကီလိုမီတာ140ဒီမောင်းလို့ရတယ်ဘုန်းကြီးဟဲ့လည်းကတော်သေးတယ်ပေါ့လမ်းဘာမှဖြစ်လို့မဟုတ်အဲ့တော့ဘုန်းကြီးခုနေမကောင်းမှုနေမကောင်းမှုဆိုတာခန္ဓာကိုယ်ထဲမှာလေကြောင်းနေမကောင်းတာကျန်တာတွေကောင်းတယ်တော့ကြီးသေးတယ်ဟိဟိတဲ့တရားမဟုတ်ဘူးလေကြောင်းနာတာကိုပြောတာအဲ့ကြောင့်လေကြောင်းလာပြီးတော့ဆေးထုတ်မှဆိုရတယ်လေကြောင်းကလည်းဆေးနည်းတွေပေးကြပါလေဆရာတော်ဒီလေကြောင်းနာတယ်ဆိုတော့ပြောလိုက်တယ်တော်တော်ဆိုးတဲ့လေကြောင်းလို့သူကတရားမဟောရင်မနာဘူးဟောမှနာတာနားနေပါဖြစ်ဘူးလို့ဆိုလိုတာကတော့ပြည်တတ်သူခိုင်းတာများလို့ပူလာတာပေါ့ပူပြီးတော့နားလာတာနားလိုက်ရင်ကောင်းသွားပါတယ်တော်တော်အဲ့လိုနားလိုက်မယ်ဆိုရင်ပြက်သွားမယ်ပွဲတယ်အများကြီးပဲမနေ့ကဘုန်းကြီးတလာနားပလိုက်တယ်ခွင့်တရားဝယ်ဖိနေလို့ကများတော့တခြားတညာတဲ့နှစ်ပွဲတရားများတလာနာပွဲပေါင်း60ပြက်တာတကြုံမျက်ရည်တောင်ကြတယ်စိတ်လည်းမကောင်းဘူးခုလည်းနားလိုက်ရင်သားရဝိဝေပြက်တော့မှလေအဲကြောင့်ဝိဝေမနာလဲမနာပဲနဲ့ဘယ်လိုလုပ်လဲဆိုတော့အင်းရှင်လဲလျှောက်တာပြလဲဆွဲတာပေါ့သူတို့တရားဝယ်လို့ပြကြပါစေနဲ့အဘုန်းကြီးနေလည်းပဲတန်တဲ့တည်းများတက်တာပါစေဆိုတော့ဘုန်းကြီးခုတအသုံးလုံးလေးနဲ့တရားဟောရတယ်တဘယ်လုံးလဲတော့အဲလေးလုံးပေါ့တိုက်ပေါ့တော့ဗျာ
တူတူဟောရတယ်တူတူလေးဟောရတယ်ဆက်လက်ကောင်းမှာနော်အဲ့တော့တက်တာလာပါတယ်ရင်နဲ့ဆိုင်ရင်တော်တော်နာတယ်အခုတိတ်မနာတော့မတော်ဝဲလောက်ဆိုရင်ပျောက်တာကြာပြီနှစ်ပွဲတည်းကြီးဖြစ်မနေ့ပြန်ဘုန်းကြီးတပွဲတည်းထင်တယ်အဲ့ဒါမင်းလာပြင်တာခုမှသိတယ်ပြင်တာဘုန်းကြီးမေ့တော့နေပြီကိုတော်လေးလေးလာပြင်တာအမနေ့ပြန်ကလည်းပဲအခုလိုပဲ6နာရီခွဲတတ်တာ9နာရီလောက်မှစမှာသိလားကောင်းပါတယ်ကိုရီးယားကပြီးမှအေးစိတ်လာခဲ့ကြဒါတော့အေးစိတ်ဖြစ်သွားတယ်နော်မင်းလာမှအရင်ဟောလိုက်မင်းလာတော့နေပါတယ်မင်းလာဒီမှာအမောင်နိုင်ဟွာတောင်နိုင်ဘွက်တော့မကြပါဘူးမိနစ်20လောက်ရှိကိုပြည့်တဲ့အားရစရာပါပဲညတော်ထဲမှာထိုင်ပြီးတော့နာကြဒါမှဒီပြည့်တဲ့ကြီးလိုက်တော့မျိုးသမီးများတာပါပဲဘယ်မှာဆိုဒီတိုင်းကြည့်မယ်နော်မျိုးသားတွေအမြဲတမ်းမှနေအဲ့တော့ဒါမှဒီခုတော့ရှိပါတယ်တခါကြီးတဲ့အားမငယ်ကြပါနဲ့မျိုးသားများတဲ့တရားပွဲတစ်ပွဲရှိတယ်။သူတို့တော့စိတ်ဝင်စားသွားတယ်။ကချင်ပြည်နယ်ဖားကံမြို့ဖားမြို့ပါလေ။အဲ့မြို့ကတော့အမျိုးသားတွေပဲများတယ်။ဘုန်းကြီးတော်တော်အားတက်သွားတယ်။အော်ဒီလိုဆိုတော့ငါတို့အမျိုးသားတွေတော်လာပြီလား။ရင်ဟာမျိုးသားများတဲ့နေရာအရေးဆိုင်တဲ့ဘုလုံးဝဲရှိတာ哦။ခုတော့တရားပွဲကြီးစမ်းလို့တကယ်ပြောတာပါဘုန်းကြီးအဲ့မှာ6ညဟောရတယ်။နေရာ3-4နေရာလောက်ခွဲပြီးတော့ပေါ့။ပြည့်တဲ့တထောင်ဆိုရင်လေ800ကျော်900ကျော်ကအမျိုးသားတွေဘုန်းကြီးပီတိဖြစ်လိုက်တာဗီဒီယိုရိုက်ပြီးတော့ပြအောင်မယ်လို့ပဲဘုန်းကြီးကအကြောင်းမသိဘဲနဲ့ပီတိဖြစ်နေမနေ့မိုးလင်းမှာစုံစမ်းကြည့်တော့အဲ့ဒီမျိုးကအမျိုးသမီးမရှိဘူးကြောက်တူးတာအမျိုးသားတွေကြည့်ပဲနေလားရှင်းမှဖြစ်ရတယ်နော်ကိုယ်တော်တော်ထင်ကြည့်တော့အမျိုးသားတွေဒီတော့ဒီတို့တကာကြီးတွေဖြစ်ကဘာနဲ့လူတော့ဆိုတော့တော်တော်ကကြတော့ကြပါပြုံမိလေးတဲ့ပို့ပေါ့လေးမင်းတစီခီးတဲ့4-5000နဲ့မိုင်ခီးရှည်မောင်းရတာလေဘုန်းကြီးတို့ဒီရန်ကုန်ကနေအမေရိကန်နိုင်ငံတိဆို18နိုင်မောင်းဂျာမနီဆို26နိုင်ပင်လေးဖြစ်နေကြာကြီးပဲပင်လေးကကဘာ3ပုံ2ပုံကပင်လေးကြီးအဲ့လိုဖြစ်နေတဲ့အချိန်မှာလေရင်မဲကြီးညာတယ်တဲ့ခရီးတယ်များရှင်တဲ့ဝမ်းသာစရာနဲ့ဝမ်းနေစရာတရင်တစ်ခုထုတ်ပြန်စရာရှိပါတယ်ဘယ်ဟာအရင်နားတော့ချင်ပါတလေထုတ်ဆန်တယ်ပေါ့တို့ပြတယ်ဘယ်ဟာအရင်နားတော့မဟုတ်အဲ့ဒါဆိုဝမ်းသာစရာအရင်ပြောပါတဲ့ဆိုတော့ဝမ်းသာစရာကတော့ကျွန်မတို့လေရင်ကြီးတရင်ကုမ္ပဏီ20ပြည့်အထိမ်းအမှတ်ဖြစ်ဒီနေ့ခရီးတယ်များအားလုံးရဲ့လေရင်စည်းငွေတွေပြန်အမ်းပေးကြမှာပါဆိုပြောလိုက်ကြတာအခုံပေါ့လို့သိလားလက်ကုံတီးပေါ့နော်လက်ကောင်မှုတ်ပေါ့ကလည်းပြောကြတာတင်ကပြန်ရတော့မဆိုတော့ဝမ်းနေစရာချက်ကြီးညာပေးပါတဲ့ဝမ်းနေစရာကတော့နောက်15မိနစ်ရှိရင်လေရင်ပြက်ကြပါတော့မယ်သွားဟိုင်ဟုတ်လားဝမ်းနာတာခဏအခုလည်းအမျိုးသားတွေများလို့ပြောတော့ရှိနေပြီးတော့အမျိုးသမီးမရှိလို့အတကိုင်းမြောင်တတိပေးခင်မယ်ယောက်ျားချင်းကိုချင်းစာလို့ကဲစည်းဝါးဥစ္စာတို့တကားရဲ့ဥဆောင်မရှာရဘူးလားဟုတ်တယ်သူတို့ဥဆောင်ရှာတာတကြုံထောင်ကြခံပြီးရှာရတာရှိသေးတယ်။ဒါမဲ့လို့အလိုဒါနပြုတဲ့အခါကုသိုလ်ရေးရတော့တရားတွေကနောက်တန်းနေကြတယ်။သူတို့ကတော့ထင်တာပေါ့လေငါအမျိုးသမီးဦးစားပေးတာပါအဲ့ဒါမျိုးပေါ့။ကြာတော့ကြာတော့အဲ့ဒီကုသိုလ်ရေးမှာအမျိုးသားတွေကကိုယ်နဲ့မဆန်သလိုဖြစ်သွားတာဒါထုံးစံပဲ။လုံနေကြမဟုတ်တော့ကိုယ်နဲ့မဆန်သလိုဖြစ်သွားတယ်။အမျိုးသမီးလေးကဦးဆောင်ကြ။အဲ့တော့တခုတော့တတိထားပေါ့အမျိုးသားတွေထင်ထားတာကငါကစည်းဝါဥစ္စာငွေရှာပေးတာပဲငါမိမလူရင်ငါရမှာပဲဒီလိုခံယူထားတာဟုတ်တယ်မို့လားအဲ့ဒါပြောပြမလို့တကယ်ကြတော့အမျိုးသားများကမိမိဇနီးလူတာကိုမိမိကသိလဲသိရမယ်ဝမ်းလဲတန်ရမယ်အဲ့ဒီနှစ်ချက်နဲ့ညီမမိမိရတာသူလူတာကိုကမသိရင်လည်းမရတော့သိရင်ကိုကဝမ်းမတန်ရင်လည်းမရတော့ဒါကြောင့်အကောင်းဆုံးကတော့ကိုယ်တိုင်လူတာအကောင်းဆုံးပဲဘုန်းကြီးကမနေ့ညလေတောင်းကြပါဘာအတိုင်းရဟောပြရအောင်မယ်တခါတော့ကမစိုးသီးလားသူတို့တော့နားထောင်နေတယ်တရားဟောလဲပြီးရောလက်စုပ်တဝန်လာလူတယ်အမျိုးသမီးလက်စုပ်လေးမိမရှိရချုပ်ပြီးတော့ဘုန်းကြီးလာလူတာနေမှာသူကိုယ်ထင်သီးလားမြုပ်ပြမယ်အဲ့မှာဘုန်းကြီးကတာတကားတခုထုတ်ပြလိုက်တယ်ဒါအကျယ်ဖက်ခြင်းနဲ့ပုဂ္ဂိုလ်များကဘုန်းကြီးရေးတယ်အရှုံးမရှိတော့တသနာဆောက်နောက်ဆုံးအခန်းလေးမှာဖတ်ပါပါရသည့်မြို့သားကြီးနဲ့
Asin kumara katabaru ya mepi kani bo daagong. Adi miyuza yilo akko akka mirada kabama chima mithengu. Milena mirada ngdaale. Mekunne miyajirega. Sekun saasya tukulo biopya. Asin kumara katabama timya adi miyu. Piyao laro. Luru alonga. Matimya ku la karo jara bo. Pumyo jara bo. Baidin miyuza yi athe sama ba. Tua. Pumyo-chin-lu, Guru-chin-lu. Deya-na-chin-lu-mo-phu-re. Deya-wa-bay-yao-la-ra. Palu-wa. Deya-wa-bay-de-ya-si-de-ya. Pya-la-de-kari-ya-si-de-ya. Kuma-si-de-mo-hu. Deya-wa-bay-yao-la-ra. Shin-bhi-ya-ra-di-ma. Shin-bhi-ya-di-ya-di-ma-ho-ne. Shin-bhi-ya-ru-yi-han-ni-ha. Dekha-ra-ma-de-gu. Ngay-ye-ne-chao. Nabhi-ne-mi-ya-u-sa-re-bu-gu-ri. Di loka ma luna de leksa me shi de. Harada yudha ma yiyo muti biyam yiyo ma ho ne. Pogino so yino. Chao yiyo biyam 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 biyam. Huwa yehan nam te miyaji. Yudho. Payaan biyin san san jie jie hoda ne edire yata. Tuwa biyam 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 meyde ma te miyaga. Daga yi de. Ten ngayye me shi u nabiyam me shi u zota. Ten bilo tautau ne biyo da. Nga o tautau biya li de. Piyam meyde tuwa. Tuwa leto yu san da ta la. Yudhya Mesuri de Nama, Yau Mare Bokuri Miyaishi. Tu Dandade, Tu Sakho, Tu Miyamaya, Piyama, Lenya, Piyo, Diriyada, Mu. Hello, Yau Mare Akudu Gau Mesuri de Degani Jadur Yudhya, Duru Nao, Dwabita, Duru Piyore, Hegao Nei. Meno Lu Akudu Gau Nei Deyi Ngaye Jame Lu, Duru Gau Nei Hotare. Hello, Meno Miya Ngaye Jame Lu, Ngao Labyo Chazama, Baya Ngaye Bung Yau Nei Vido. Alu biaya ngaga ngaji si dia hulak kami, alu malai dia, terus dia doa biar. Ni mian doa jadi, lama biaya udah jangan ngaji masih u, kita lah lagi dia ni lah, masih u, lama biaya lo, tu mian bawa tu jual, tu dekai air dan sokan dah. Nah itu ramai suri dia mak, guru nama ilah si dia, lu dah nak biu, bilang saudi bawa nari buah. Ayo tu doang mesu dia, dia kan ni jadi biru atau apa biru dia. Hei kau ni, mana lo guru biru dia kau ni, dia ini nabi yang mana tu hotare. Eh, mana nabi yang ini ngaji ku labio jang ngabe nabo yang ni deh lo. Tapi ngaga nabi si dia ku lakukan lagi mana lo malai deh. Turu di doa aja abis, dia kau malam biru dia jangan bilam siu. Ini tamnya kerana tu susah nak turu hau na beli. Macam ni aku turu biar jadi dia yang naik. Dekahara itu kong abiyan meme. Kalau kekhair abiyatan ajaro. Ambeyu ambeyin abiyan pshiya. Mewa hara itu. Tengya bahati titimi urem mabo. Khomuri julun lu. Dehidan chamba khanda pukure shila shira bopshya. Ekao ni takhani jan yuyomata kure. Labiyan chuto. Lewe ma. Chano to khoji baasura sadayin chepiro. Tapi yang long lebih dah jadi dia, yang long ni. Yo nama ini semua tuhan, tengah mah, tuh biro, ni kau rana, tangsu ni kau rana, kau pihon tapi dia. Tengah, alu tak kan ni cincar sama, eri, jasa tengah, ah jenoh dami hari gu, masih ali silu. Kena biar gua bawa, bawa lu biar yang bawa malah bawa malah biar cacing kuda mah, bina. Tak asal zaman ni, tiwa biu dia aku tu jauh, biar mu jauh. Tiwa mah, ada kah ganih jauh mah, ini kena biar lu melayan ini, ngaji jadi bukan, berdua biar gua bawa malah biar. Kalau pun punya si pesi ni balai deh, tu lekang doa deh, hutan deh, tawa awa deh malah. Nau dengah. Tengah tu orang bersuara ni, nabi yau dah lama jelo nabi yang bersuara tu ngapai omel. Luar yau ini ada jauh jauh ni, ni ada kau ni. Mana biang sejarah ni jadi gubri lo ha, ini sejarah lau chu. Mungkin ada di tempat lain je, macam mana ni biang ambo. Bila dunia ni ayam ada di tempat lain, mui jangan. Macam mana di luar nak ada ini ada biang lejar je bawa omel ada, ha macam ni apa lejar je malu pea, malu luar ada nyalon, jalon. Eh, nabi kan, nada nada miri sura.
Meno lubi luwa ain da lao da bota ain da ni ba lao yone pero ma biama lao. Ta jang te me suri ne bi yole ma lao. Now the check. Nabi ma dawari da nabi sura ludane solution to la lucian ne bong. Luye at the nitia ha dawari da nabi ma dea beshi. Ero then you do the wrong way with it. Dawari da nabi yau ba bi de. เต็มหมดเลยตริยาบาปีเดอ่าบาติมุตะยังเอามาถ่าเดนบีย่องยินลาเปียวบาเดเปียวတော့เปียวมั้ยခုတော့ဒီလိုစီစဉ်မျိုးခုမှခံစားတာငါနေ့ရက်တော့နေ့စီစဉ်ခံစားမှုပြီးမှပြောမယ်ဆိုသူကနေ့ပြီးမှနေ့ရက်နေ့စီစဉ်ခံစားတယ်နေ့တနေ့နေ့ရက်တရိယာလို့ပြန်လာတော့တင်းလူပြီးမှနေ့နေ့ရာရှိတယ်တင်းတည်တော့ရိုးတော်ဆိုရင်အဲကြောင့်မှလက်ခံတာအများကြီးပေါ့ဗျာနော်အဲဆေဝန်သားနေတော့ဘုန်းကြီးအဲဒီရှုံးရှိတဲ့တဏ္
ော့ဒါနပြန်ပြုတ်တယ်ဘာပြန်ပြုတ်ပါလဲဒါနပြန်ပြုတ်တယ်ဒါပေမဲ့လို့သူ့ကိုယ်တိုင်မလူတဲ့ခဏခင်အမျိုးသားတွေလို့ပဲဩဒရလို့အမည်ရှိတယ်သူ့ရဲ့လက်ထောက်ဘုရားဝဇ္ဇသမားဟုတ်ပဲအရာလေးမျက်နှာမှာမနဲ့လူကဆိုလူခိုင်းတယ်သူမလူငါပတ်စံစိုက်တာပဲသူလူရင်ငါရမှာရတော့ရပါတယ်နေတို့နေရာစုတွေမင်းတေလုံးတဲ့အခါမှာဝေယဝိဇ္ဇာခေါဆောင်ဩဒရလူလင်ကလူသက်နေဆိုရင်နှစ်ပေါင်း3ဂရီနဲ့နှစ်6တန်းသက်ရှိတဲ့တာဝရတန်နဲ့ဝင်ရောက်တယ်အလူရှင်ပါတိမျိုးသားကြီးကတော့လူသက်နေဆိုရင်အနှစ်9တန်းသက်ရှိတဲ့အောက်ဆုံးသရုမာတိနဲ့ဘုံမှာရောက်တယ်ကွာမတော်လာပြည့်တယ်ကွာတော့တဲ့အချက်၃ချက်ထဲမှာတစ်ချက်ကတော့ကိုယ်တိုင်မလူပဲလူပါပဲဒါပဲဒါကြောင့်ဗနိယသာတကားကြီးတွေဘယ်လိုလုပ်ကြမှာလဲသာဓုခေါ်ပါတယ်ဒီလားလူစီခြင်းနဲ့မလေးမှာတွေ့ခဲ့ရတဲ့တရားကြီးတယောက်တရားကြီးတွေတတိထားဖို့အလိုပဲအရှင်မှာသူမျိုးသမီးအစိုးရဆုံးတာချက်ပြီးတော့ဆုံးအုပ်တွေဟင်းအုပ်တွေပြင်ပြီးသားကိုတော်လိုင်းလောင်းယုံမယ်တရားရဲ့တင်းစားပတ်နေမနဲ့စောစောပေါ့ကိုတော်ကဆုံးရက်တယ်တရားကြီးကမမြင်ဘူးမမြင်တော့ကိုတော်ကချောင်းတန်ပေးတယ်အဟန့်အဟန့်ပေါ့ချောင်းတန်ကြတော့ကောင်းထောင်ကြည့်မြင်သွားတယ်လောင်းနေမထင်နဲ့အိမ်တော်ဖေးလှဲ့ဩတယ်မိမဆုံးခံကြွလာပြီးပြန်ကြည့်တယ်တင်းစားပြန်ဖတ်နေတယ်မလူဆုံးမလာဘူးဆုံးလောင်းရင်ငရဲကြီးမှဆိုလို့ဖြစ်ပါလိမ့်မယ်အဲ့ဒါမိမလည်းတွေ့မှလားသူကထွက်လာတယ်မှန်နေတာပေါ့အတော်လေးကြာတော့ကိုတော်ကဆုံးမမရလဲပြန်လုံးမဖြစ်သေးဘူးလေလူတွေရချင်းအဟန့်အဟန့်ပေါ့အဲ့တော့ဒီကကြီးစိတ်ဆိုးတယ်သိလားတော်တော်ဆိုးတယ်မိမဆုံးလောင်းမှဆိုတာမလာဘူးဆိုပြီးတော့လောင်းနေမတင်နဲ့အိမ်တော်ဖေးဝင်သွားတယ်မိမသွားခေါ်တာမိမအိမ်တော်ဖေးမှာမရှိတော့ကိစ္စတစ်ခုအကြောင်းကိစ္စပေါ်လို့အိမ်တော်ဖေးအပေါက်ကနေထွက်သွားအဲ့ဒါကိုတော့ကြောတက္ကကြီးအပြင်ပြန်ထွက်လာပြီးတော့ဘာလုပ်တယ်မှတ်တော့အရှင်ဘုရားဒီအိမ်မှာလူမရှိဘူးကတော့ဇွန်းလူမရှိဘူးဆိုတော့သူ့ဘာဖြစ်သွားလဲစဉ်းစားကြည့်စမ်းအဲ့တက္ကကြီးတွေအဲ့တက္ကကြီးများဆိုအဲ့လိုများတယ်ဒါကြောင့်ကိုတော့ဥဆောင်ကြပါနော်ဒါနပဲပတ်တယ်လို့ရှင်ပြီးတော့တက္ကနဲ့ဆရာဆိုတာအေးတက္ကမနဲ့တက္ကဆိုတာညီမြမှာဒါဒါညီမြမှာဘုန်းကြီးများချမ်းသာတာဟုတ်တယ်မို့လားမညီမြရင်ဘုန်းကြီးတွေမဆင်းရဲဘူးလားဆင်းရဲတယ်ကိုတော်တော်ဘာဆိုရင်လေအဲ့ဒါဒကာနဲ့ဒကာမဒါဒါမညီမြလို့ဒီလားအဲ့ဒါသင်္ကန်းစုံတော်ဆွဲပြီးတော့ပြေးရဘူးတယ်ဘယ်လိုပဲအဲ့ဒါဒကာကြီးကဒါဒါကောင်းတယ်ဒကာမကြီးကနည်းနည်းညံ့ဒကာကြီးကစုံကလာပင်စုံစုံစမ်းလာဖိတ်ရင်ပေါ့နော်ကြွပြဲကြွပြဲကိုတော်တွေအများကြီးပေါ့သို့တော်ဒကာမကြီးကချေရတယ်ဒကာမကြီးပင်မန်းတာပေါ့လीလောင်းဝပြေးသွားတော့အဲ့ဒါဒကာမကြီးကိုတော်တွေရှော့ကျင်ကိုယ်တော်ရည်များလို့တဲ့တော့တက္ကမကြီးအကွက်ဆိုင်တယ်သိလားကိုတော်အဲ့လိုပါကိုကြီးတွေပါဆုံးခံကြွဖြစ်ချင်တာအဲ့ဒီမှာကိုကြီးလည်းကတော့ပြောင်းရဲ့လေတာကတော့လေးကိုပြောင်းလို့ပေါ့လေတက္ကမကြီးဆုံးလောင်းရင်နဲ့ထွက်လာတော့အဲ့ကျမတက္ကမကြီးရဲ့ဒီအတုတ်တစ်ခုအတွက်ကျက်သွန်လီတာကျက်သွန်မှုလို့မျက်ရည်တွေကျအဲ့တော့ကိုတော်ကမေးတယ်တက္ကမကြီးဘာလို့ငိုနေတာတော့ဆိုတော့မိမဆိုတော့ညံလဲညံနေသိလားဟာကွက်တော်ဆိုက်ပြီးတော့မပြောချင်ပါဘူးခင်ဗျာအရှင်မတက္ကကြီးစွတ်တိမမဟုတ်တဲ့တပည့်တော်ရိုက်လို့ဘောလုံးတော်တက္ကမကြီးရဲ့ဆို तू ကပြောတယ်ဗျာတဲ့ဆုံးခံကြွားတယ်ကိုတော်ဒီကတော့ပြောင်ပြောင်တက်လို့ရှိရင်ငရုတ်ချုပ်ွင့်နဲ့ထုကျင်တယ်လို့ပြောပါတယ်ဗျာအာတပည့်တော်ကမလုပ်တဲ့ကြောင့်ပြောတပည့်တော်ရိုက်တာတဲ့ကိုတော်ကြောက်သွားတယ်သိလားဒီမှာတပည့်ကကြွားမှာကြွားမယ်ပေါ့ तू ကြွားကျင်ပြီလေလန့်နေပြီပေါ့တပည့်လက်ကကိုတော်ခတ်တော့တော့ပြန်ထွက်တာပေါ့နော်တို့ကြ तू အထုခံပါဘူး तू ကတော့လည်းပြောင်းနေတာဆိုတော့အချိန်မှာတကကြီးရဲ့တတိထားမိတယ်ပေါ့ကိုတော်ခတ်တော့တော့တော့ဟာမိမကိုတော်ထွက်တော့တာမြန်လာရည်လားမင်းဆုံးဟင်းနေလောင်းရည်လားလောင်းပါတယ်ငမင်းငါအထင်တော့တခုခုစိတ်ကောက်တယ်နေနေ
ဟုတ်တယ်စိတ်တော်ကောက်သွားတယ်ဘာစိတ်ကောက်သွားတယ်တော့ကိုတော်ကငါဟုတ်တာအလူခံကြိုးကြတယ်မလူလိုက်ဘူးဘာလူခံတော့ငရုပ်ကြွေးမင်းကွာငရုပ်ကြွေးဘောလုံးပြေပြေငါလိုက်ပြေးလိုက်ပါခင်ငရုပ်ကိုကရင်ခါရထွက်လာတာဒီလားလမ်းတော့ကြကိုတော်လည်းနောက်လက်ကြတော့ခါရထောင်ကြတယ်ဒီမဲထူတော်မပြေးတာပြင်တော့တရားကိုတော်တင်ငါဆောင်တော်ဆိုးတယ်တော့တပည့်တော်လွတ်ကြလို့ဒီလားတကယ်နောက်ကလိုက်လာတာတခါရရလဲပ
ာကြကဲပြန်ဆက်အောင်ပထမဆုံးမတိမတာတဲ့ဗာတဲ့အဲ့ဒါဘုန်းကြီးကတဆင့်ခံစားခြင်းနဲ့ဟောမှာမန္တလေးမှာဥပုံဓာတုဆိုတဲ့ဆိုင်ဆရာတယောက်ဟောပြောတာဘုန်းကြီးကနားထောင်ခဲ့ရတယ်ဘုန်းကြီးကိုယ်တိုင်ရှင်ထဲမှာထိလို့တို့ပြတဲ့ကိုပြန်မျှဝေသူဟောပြောချင်တယ်မှာမပွားတဲ့အကြောင်းအများကြီးဘုန်းကြီးပြန်ထည့်ပြောပြန်တော်တော်ကောင်းတဲ့စကားလေးပဲမြန်မာစကားဟောတာလည်းကျွဲဝသွားတယ်ဒီလိုမသိမသားရဲ့ဇလန်းစာအဲ့ဆိုင်ဆရာကသူ့ရဲ့ဟိုးတုန်းကအကြောင်းဆရာကြီးကတော့အောင်အကြောင်းဆရာကြီးရှိတဲ့မြို့ရောက်သွားတယ်ဖြစ်ချင်းတော့သူရောက်တဲ့နေ့မှာပဲအဲ့ဒီမြို့မှာနာရီတစ်ခုပေါ်ပေါက်တယ်ပေါ်ပေါက်တော့အဲ့အကြောင်းဆရာကြီးရဲ့မီးလေးဆိုတဲ့တက်ကမငယ်တော့ပါဘူးစကုံဆက်ချစ်လို့ရှိရောပေါ့လေအဲ့မီးလေးကိုဇာရေးဆရာကစုံစမ်းကန်းတယ်ငါကသူသွားတော့မဟုတ်မနာရေးလို့ကြားတယ်ဒီသူဟာမြို့သားလားမြို့သမီးလားစုံစမ်းကန်းတယ်ကောင်းလေးကစုံစမ်းပြီးတော့ပြန်လာတယ်ဦးလေးတဲ့ဒီဆုံးသွားတာဟာအမျိုးသားလို့သိရပါတယ်မြို့သားတော့ဟုတ်ပြီသူ့နာမည်ဘယ်လိုခေါ်လဲဆိုတော့အပြန်ပြေးပြန်သူမသိဘူးဦးလေးတဲ့ဦးချစ်လို့ခေါ်တယ်ဟာဦးချစ်ဟုတ်ဘူးဦးချစ်ကဘာလို့လဲတော့ပြန်ပြေးရပြန်မေးတန်းပြန်ပြေးနေရတာလေအဲ့တင်ဇာကြီးဆရာကเจ้าဆရာကြီးကိုပြောပြတယ်ပေါ့တုံးတက်ပြတယ်ဆရာကြီးတဲ့ဆရာကြီးမိလေးကတော်တော်အသုံးမကျတာပဲလောကမှာတော့တုံးလို့ရမယ်မထင်ပါဘူးတော်တော်အတာပဲပေါ့နော်ကျွန်တော်မေးတဲ့မေးခွန်းတစ်ခုမေးတိုင်းသူ့မှာပြန်မေးနေရတယ်တကယ်ဆိုလို့ရှိရင်အပြီးဆုံးဆန်းခဲ့ရမှာအဲ့လိုပြောလာလို့ချင်းကျောင်းဆရာကြီးကသူ့မျိုးကိုသုံးမဩဝါဒပေးမယ်လို့ထင်တာတို့တော့ကျောင်းဆရာဘယ်လိုပြန်ပြောတယ်မှတ်တို့ငါတပီးတဲ့အဲ့ဒါငါမျိုးကအာရမဟုတ်ဘူးတဲ့မသားအသုံးမကျဘူးဘာအသုံးမကျလဲတွေးခေါ်လေးပါတယ်နားထောင်ရေးမနေနဲ့အတိလားဟောဆရာတဲ့မသားဘယ်လိုအသုံးမကျတာလဲအဲ့ဒီနားထောင်ငါရှင်းပြမယ်တပြင်းမှတ်ထားกว่าလူโลกမှာတဲ့လူဖြစ်ပါလျက်ခင်တဲ့ကိုရက်ကွယ်ကိုမျိုးကိုရွာကိုဒေတာပေါ့လူသားတွေကောင်းကျိုးဘာတခုမှမလုပ်ဘဲနဲ့တည်သွားတဲ့မတားတွေအများကြီးရှိလူโลกကောင်းကျိုးဘာမှမလုပ်ဘဲနဲ့တည်သွားတဲ့မတားကိုဘယ်သူမှလည်းမသိဘူးกว่าအဲ့ဒါကိုမသိမတားလို့ခေါ်တယ်ဘာလို့ခေါ်တယ်ဒါပဲပြောချင်တာအခုတည်သွားတဲ့လူကတထေးကြီးွားချမ်းသာတယ်တက်တွေကားတွေအများကြီးပဲကုံတွေလည်းအများကြီးပဲဒါမှမဟုတ်သူနေတဲ့ဒီမြို့ရဲ့ဒီရက်ကော့ရဲ့ဒီလန်းလူသားတွေကောင်းကျိုးဘာမှလုပ်မသွားဘူးသူ့ဘာသူရရရသမျှကိုအာယုံ၅ပါးကမ္ဘောဒီးယားခံစားပြီးတော့တည်သွားတော့သူ့မြို့တွေကဘယ်သူမှမသိဘူးွာအဲ့လိုမသားမျိုးကိုဘယ်သူမှမသိဘဲနဲ့တည်သွားတဲ့တော့ကြောင့်မသိမသားလို့ခေါ်တဲ့တပည့်ဒါကြောင့်မင်းအဲ့လိုမဖြစ်ချင်တတ်နိုင်တယ်မလူလောကကောင်းကျိုးလောက်ရတယ်ကြောက်ပြအောင်မတန်တပြီးပြီးခဲ့တဲ့နှစ်နှစ်လောက်ကငါတို့မြို့အကြီးကျယ်ဆုံးအာသဝတခုဖြစ်တယ်တည်သွားတဲ့ပုဂ္ဂိုလ်ငါတို့လူလောဒီမြို့ဝလူတွေဘယ်လောက်များလေးစားကြည်ညိုကြလဲဆိုရင်နဲ့လိုက်ပို့လိုက်ကြတဲ့မြို့လုံးကြီးပါပဲမြို့လုံးချုံကြီးပါအဲ့ဒါလိုက်ပို့တဲ့လူကြီးဆုံးကလူတွေကတင်းညံ့ရောက်နေပြီအိမ်ထဲကထွက်တာမကုန်သေးဘူးကွာအဲ့တော့စီကားတဲ့အာသူပါမင်းအဲ့ကြောင့်မေးလိမ့်မယ်ဆရာကြီးအဲ့လူကဘယ်လောက်များရာထူးကြီးလို့တို့ဘယ်လောက်များချမ်းသာလို့တို့ဘယ်လောက်များအရာရောက်လို့တို့မေးလိမ့်မယ်တပြည့်တော့ရေးတဲ့ရေးစရာကွာအဲ့သေးသွားတဲ့ကောင်လေးကစိတ်ထစားဝေဒနာတက်လေးမောင်နီလို့ခေါ်တယ်ယူနေချတာအယူလေးဟာအယူသေးတာမင်းဘာလို့ဒီလိုလိုက်ပို့လဲဆိုတော့တပြည့်တဲ့သူကလူလောကအကောင်းကြီးကိုတွန်းတန်းတည်းများလှုပ်သွားခဲ့တယ်တော့ယူတဲ့အပြင်လေဆုံးအတောင်နဲ့စကားတော်ပြောတတ်ချာဘူးဒါပေမဲ့လို့အဲ့ဒီအယူမောင်လေးကလေ
तू भी सोने चेंटी हरी मी मन्ने मोले ना ने ये बांग याले कहने बीरो तल्लां वों तल्लां टुए लां देखो ये पियाने बीराने नीले याव दे ठीक रा तमने लो अम्मा दे ले रा बजुम अम्मा कहे मु तू लोचनो लोने नीरान लोटे सेरिजा होना दे मोनी माँ बस हम ची मी बाऊ मी खोने या सेरिजा होना दे ताऊ मेरे जीजा तू मान लेटे चीरे चीरो अरे लेटे चीरे ने लुलोग आकाओं जो लोग दौड़ो तुम जो लोग दी रह गए चौंया दिया मेरे को तो जो दिवसी बस हम बने ले रहा माउनी सेरे दाउ ना दे सोंग आने दे तुम जो लोग दी रह गए चौंया दिया मेरे को ताजा तू आदु आप से देखा तुम लोग लाइफ पूजा रहा अरे तीती दादा दी रहे मत नालो खोले ताजा आधे भी मत दे गए मा लुलोग आकाओं जो डने तुम्हें लोग दौड़ा अरे कूले बे करुणा दूर से उपाय ये बो ढाटा चना बोले में पावा उठने हैं ना मैं यूँ तो सो आशी तो मैं दूर ही मटन है ना बोगोरी लूना करा दूर ही मटन ठाउं जोगे बिली तावां ता से आवा तामी मेरे स्वाने ने बगा लोग का कांजू ठान सोना इवो कोड लगाऊं चिकन वो ढाटा बाऊं लम्बा गाऊं चिम गाऊं ने देखी डाली दिया वाला लोग का कांजू ठान सोना बियों मलो कोई बेमा डू गए लेसरो पिंग उल्लू है माँ बेमा वाले पिंग उल्लू है माँ कोई नहीं मिला के माँ पिंग उल्लू है ना मीबा में कली जाऊँ ने मैं मी में जाऊँ ना जाऊँ याँ के ऐ दुआई ने कुबियों में कॉली हो टूट गया था मीबा जाऊँ भी तनाज या बाबे भी ऐ जाऊँ दो भी बराही डा जाऊँ लोग खोले पिंग उल्लू याँ कहने बाबे कली कुलो से मीबा में गले बांग अया को या जो बलाउ दे हाँ आओ जी आप डाटों डेक तो वो या डेक तो जाऊँ ना याँ डे आठ है मंडुए दे यू ऐसा याँ डे आलों डेक तो याँ दा तो वो या बाज अया को या जो बोल चारों ही डे को संशी चौचुया ले बने ही बाले आओ जी आप ठमे नॉन ना मामने चौचुया शा तू कुम्हे आ रहा डंडो वेलो युवारे से मिलो सांलू कहाँ रहा है सरू बिया प्याशा है वने जाओ सरू द्वारे द्वालू रह चाहिए सोने ली कली रे ठमे साचे ने द्वार टूरे सलोनी रे मा चीन में सम ए चीन ने सार अभी ये राउंड में जुए ना दांग आ रहा हुई अरे हेंगाओ में चीन जुए ने हेंगाओ सरू गुना बिया प्याले सरू गुरे अरे उधर ना ये रे रा दखाड़े ने हैं मच्छर नए नए खामा साफ़ चूचू आ रहा है ग्लीड सुरो साफ़ आ रहा है साफ़ चूचू ये डामा डन्ने चूचू साफ़ दोनों ही दागों ने बने भाई का ताज़ा पोइंट तो तनालो दो लुगे बीबी पोइंट माले या डियाना भी दरिबा खो द्वारा मुझे दा संगादे जो लाऊं जामे संसीले संगादे वो लाऊं ना पोइंट ऐ जाऊं � जीगा लजो मरे ने बोगोरे टू यूज़ चेन चीना लता बोगोरे ऐ दुरु अम्मी ऐसी दाम अम्मी ना नो साइंटी डेटे केटा डी डेटे द चिंस होटे डेटे ओगेन डी डेटे तो डिवाइन शीरे के बॉडी की डा ना वादा ना बाई पुरी माँ आप भी में दिला बस हम भी आप बहुत राजी बाबे मैं मार्टी सावन शीरे दुरु जी लालू में बोगो सावन ने एक हने वो पेमा लोचे ने लाडी पी बारे तो कहने तो खोने जब खोले में ऐसी मम्मी हूँ कि तंचे से कहने लुवा सा भी तो किसने तो मम्मी ऐसी कहने लुवे था माँ बावन डी डे पंगले तो डी डे थे मतलब मम्मी में सोना तो आ रहा है वो आओ से कहना का ये ना तो मम्मी डे मम्मी ना तो वाले ये ना उन्हें बियों आओ से बंदी ला बोलो मैं तुझे मत दूँ वो आओ से बियो अम्योदारे मामसीरे अम्योदुमी मावेसीरे मिमेरे सेटा तो कुछ ही सेबिन्या आराबु मेकिंग सेटो कॉल आसेटे अम्बी सेटे पियुसेना है यादव अभी बोनो विदुमी अम्यादुगा अम्बी सेटे ले आउजा पिये डाउमाले ले आउजा लो चिदलो मेकिंग लो लम्बी डाटा है ताजो कोई उधर आउजा लम्बी चीज़ भी ले लो जुड़ा है
မျက်စိကလည်းပြတ်မထားဘူးယောက်ျားဘက်ကတော့တခြားပဲယောက်ျားဘုန်းကြီးကိုချီပြီးသားဆိုသူ့မျိုးသမီးအဲ့ဒါအေးဘာမှအင်္ဂါမချုံရင်တော့မီးလောင်တာမျက်နှာတချမ်းမီးရတာယောက်ျားတခါတည်းပြစ်တာနောက်မှထွက်ပြေးသွားယောက်ျားတွေမှာမေးကင်းစေဆိုတာမရှိဘူးမျိုးသမီးတွေမှာပဲရှိတယ်အဲ့တော့အဲ့မှာတီဝမ်ကောင်းဆောင်ကိုတန်းထိုက်ဆိုတာဆိုရင်ဒါသူကအသက်20လောက်တည်းကတူတူနဲ့သူကမျက်စလုံးလုံးအောင်ထွက်ကိုကြောက်သွားတာဒါမဲ့လေအကုန်ဒီသူ့အကုန်တင်တင်ပေးရတာဘဝံရောတီဝံရောအော်ကင်ရောအကုန်လုံးသူကခေါင်းဆောင်အဲ့မှာသူတို့မျက်စုမြင်နေဆိုအထင်မတချို့ကမဟာဝိဇ္ဇာဝဲတက်နေတယ်မျက်စုမြင်မယ်လေတချို့က BANA ဝဲတယ်အဆရာတို့တွေကအကုန်ဆောက်ချက်ပြီးတော့တင်ပေးတယ်တန်ဝန်ကြောင့်ပညာရေးတန်ကြောင့်ပညာရေးအဲ့မှာပေါ်ရတဲ့ကြောင်းဆရာမလေးမျက်စိမြင်တယ်သူကအဲ့ဒီဒီဝန်ကောင်းဆောင်လေးကိုယူလိုက်တယ်ဘုန်းကြီးတော်9000လက်ဖွဲ့ခဲ့တယ်လေးစားလို့ပါကလေးမလေးလေးစားတာအဲ့ဒါအမေစိတ်ခေါ်တယ်လေကဲစယူပြီးတော့သူပြုစုရပြီလေစောင့်ရှောက်ရပြီလေအဲ့ဒီလိုမျက်စိမမြင်တဲ့အမျိုးသားတွေကိုမျက်စိမြင်တဲ့အမျိုးသမီးယူတော့6တွဲလောက်ရှိအဟောဆရာကောင်းတာကတော့မျက်စိမမြင်တဲ့အမျိုးသမီးကိုမျက်စိမြင်တဲ့အမျိုးသားတယောက်မှမယူဘူးတော်တော်ဆိုးတဲ့အမျိုးသားတွေအကျဉ်းသားကောင်မရှိဘူးတိရကိုပါဝင်ပေါ့အဖိုးကြီးတော်မလေးဟာငါတို့မျိုးသားတစ်ခါကြာကုန်ပါပြီမြေတာကတော့နဲလာရည်လားပေါ့ဒါနဲ့ဖိုးကြီးကပ်ပြတဲ့မှာလူပြိုတယောက်ပါတယ်သူ့ကိုမင်းယူမလားလို့သွားဆက်ပဲတိတာဖိုးကြီးရဲ့အောင်းတော့လုံမိတယ်အဲ့ရအေးအောင်ဆိုတဲ့အဆူတော်မလေးအဲ့လိုမျက်စိမြင်တာပဲဂျုံလေးလှလှပါပါလေးမင်းယူလိုက်ပါလားကွာလို့ငါတိုက်တယ်ပါလေလက်ဖွဲ့မယ်ဆိုမယူနိုင်ပါဘူးတေရောတိုက်ပြီးမှဆိုမယူဘူးတေချင်းမောင်သူတို့ဘာတို့ပြောတာရောက်လို့အဲ့ဒါအံဩစရာကောင်းတယ်။အကေတာတိတဲ့တခါကြီးဆိုရင်ကလေးသုံးအောင်ရပြီ။အမေမျက်စိမမြင်တာမဖြစ်ဘူးကလေးသုံးအောင်ရသေးတယ်။ဘုန်းကြီးမေးမိတယ်ဘုန်းကြီးကပြောနေတဲ့လို့ပါ။သူကဘုန်းကြီးကတအားပြောတယ်။သူတို့ကဘုန်းကြီးအကုန်ဝယ်ပြီးတော့အော်ကင်တက်ဘုန်းကြီးဝယ်ပေးလိုက်ပြီ။ကိုးသိန်းကျော်ပေးရတယ်။ဒါပေမဲ့ဘုန်းကြီးမလူပါဘူးဘုန်းကြီးမေးဆိုရလူလဲလို့မို့။အကေတာဆိုအဲ့ဒါ3,800လားမသိဘူး။ဘုန်းကြီးအကုန်လုံးထောက်ပံ့ပေးတယ်။ကြိုးစားတဲ့ပုဂ္ဂိုလ်အားပေးရတော့။မေးတဲ့တခါဆရာတော်ကတခါကြီးလို့နေပါအောင်လို့ခမရကမျက်စိလည်းမမြင်နဲ့အိမ်တော်ကြရတဲ့ဆိုတော့လို့ခမရအမျိုးသမီးကဘယ်လိုရေးသားတကားပြောတော့သူဖြေတာကွက်တည်းဆရာတော်လည်းစကားရှိတာပဲအချင်းမှမျက်စိမပါပါဘူးဒါမှမဟုတ်ဟုတ်တာပဲနော်အချင်းမှမျက်စိမပါဘူးတဲ့ဒါကလည်းဗဇက်တော့ပါတယ်ဗဇက်နဲ့ပြောတာပေါ့ခင်ဗျာတဲ့နေပါတော့ခမရကလေးတောင်းကခမရနဲ့ရတယ်မဟုတ်ဘူးဆရာတော်တဲ့နှစ်ယောက်ကဒီပြီတော့တယောက်ကတော့အော်တိုပါတဲ့ဟုတ်ရဲ့နားပါအော်တိုတော့ပါအော်တိုဆိုတာမိမဘက်ကပါတာသွင်းမအရင်အိမ်တော်ပြက်ကိုဗျဒါနဲ့ခိုင်းနေပါအောင်ခမရမိမကအရင်တော့အိမ်တော်ပြက်ကလေးတယောက်ဆိုတာခမရသိလားဆိုဟာဆရာတော်လည်းပြရတယ်မြေဝင်အိမ်ပါပေးသားပါပဲဟုတ်လားတကယ်လူတွေနော်စိတ်ချမ်းသာနေကြအဲ့မှာလည်းပြည်တတ်တို့ဘုံပြီးကျင်းနူးစရာလေးကတော့အဲ့ဒီဒီမျက်မြင်ကြောင်းကျောင်းသားကျောင်းသူပေါင်း120ကျော်ကိုရှိုင်းဟိုကုမ္ပဏီကဒေါက်ခင်ကြီးကဒီတလဟောတာ19သိန်းကျော်ထောက်ပံ့စာဖို့တောက်ဖို့ဒီဆရာသမားပညာသင်စေရောနောက်တစ်ခါဘုန်းကြီးကတော့ခဲ့တဲ့ဒိုးပင်ကျောင်းကိုလည်းအဲ့ဒါတော့ဒေါက်ခင်ကြီးကအဲ့ဒါတလောက်ဆန်34အင်းနဲ့ငွေ5သိန်းထောက်ပံ့တယ်လေးစားစရာပေါ့အဲ့ဒီတော့လည်းစောစောကဘုန်းကြီးတို့ပြောခြင်းနဲ့မောင်စုံနိုင်ဒိုးနဲ့တွေ့တာမောင်စုံနိုင်ဒိုးလေးဟာဒိုးပြတဲ့မြေဦးလေးတို့ကသူ့သွားအားပေးကြပါသူကမြေထားဝင်းထဲမှာဒိုးဆန်သားဆိုပြီးတော့ဆပင်ညှက်ပြီးတော့မိဘနှစ်ပါးလှုပ်ကြည့်နေတဲ့လူငယ်လေးတယောက်ပါသူဟာမွေးကလေးကဘယ်ပဲချက်တော့ဟာဒိုးစိအောင်နန်းနေပါမလားရှောင်းခြေမစုံတမစုံနဲ့ဒုက္ခိတာလေးပါညာဘက်ချက်တော့ကလည်းခြေချောင်းလေးတွေမပါရှောင်းအဲဘယ်ပဲလက်ကလည်းလက်ချောင်းလေးတွေမပါဘူးညာဘက်လက်ချောင်းမှာအကောင်းပါပါတယ်အခြေတူလေးနဲ့ပဲဆင်းလိုက်တာကြောင်းမနေနိုင်ပါဘူးဒါမှမဟုတ်စံတက်တယ်အင်းကအဖွားရှင်ပါပဲသင်ရင်ပြီးတော့ဘုန်းကြီးတို့ရေးတဲ့စာအုပ်တွေဖတ်ပြီးတော့ပရာဟိတတွေဝါသနာပါတာ။သူကဆရာတော်လာတွေ့နေပြောပြတယ်။အဲဆရာတော်တဲ့တပည့်တော်အခုပြုံးလွင်မှာတရားကိုလည်းတို့တရားအဖွဲ့လို့ပေါ့။တွေးလို့ရှင်အသိဉာဏ်ပဋိထောင်ထားတယ်။နားပါတဲ့ပုဂ္ဂိုလ်တွေ
ဘောမှာငိုက်တာတွေ့သမားတို့လိုက်မငိုက်ကြနဲ့နော်တို့ကကပိယငိုက်တယ်နဲ့ထင်မှာဆိုလို့သူ့သမားတည့်မှာမလားတည့်မှာမနာလို့သိလားငိုက်ရှာတာဘာလို့ရှိวะအတူဟုတ်တယ်လို့အဲ့ဒါပြောပြရတယ်ကပိယငါငါလည်းငိုက်ပါမယ်ဟာလို့ကိုလုံးခါတိုင်းငိုက်တယ်ဖြစ်ကုန်မှာဆိုလို့တချို့မဟုတ်တာအတူဟုတ်တယ်ပြောပြအောင်မယ်တခါတော့မြို့တစ်မြို့ပြည်တတ်တို့သောဇာတိလောက်လို့ဝေချင်းပါသောဇာနဲ့လောင်းနာတကမတွေကြည့်ပဲပေါ့ဗျတခါတင်ပါပါဦးဇီတန်းလို့တန်ခါတထောင်ကျော်လေဥဆောင်ကြမယ်ဆရာတို့ရတဲ့တော့90ကျော်80နေပါမထင်မြတ်ကြီးပေါ့ဆရာတို့ရဥဆောင်ပါငါကနေယုံပြီးပြီးတန်ခါဒီဇီတန်းပြီကံဆိုချင်တော့ပြည့်တယ်မြတ်အဲ့ဒီဆရာတို့ကြီးမတ်တရတဲ့နေရာကဘယ်ရောက်စိတ်အောင်ကြီးပြည့်ပြေစေအောင်ခါတဲ့အောက်ပေါ့ကိုလုံးတက်ကြအောက်ခါတဲ့တချို့ပြေစေကဒေါသကြီးတယ်ဒီလားအောင်နဲ့မကောင်အဘောဒီတက်ကြိုက်ခါတဲ့အဲ့ဒါခြေလုံးကနေဒူးဒူးကနေပေါင်ပေါင်ကနေအထက်ရောက်အဲ့တော့ပြေတယ်မှာဟိုကိုရာတွေကြွားတော့မူပါတော့ဖေဟာဆိုတော့ဘာမှလုပ်ချင်မရတော့ဘူးလေအဲ့မှာဆရာတော်ခင်မပြေတတ်တော့လေလက်နဲ့လဲဝင်လုံးလုံးမကြည့်မကောင်မြင်မတော့အောက်ကဟိုကောင်လဲတအားဆောနေတော့ဒီလားအဲ့ဆရာတော်ခင်မဘယ်လိုလဲဆိုတော့ချင်းပေါင်နှလုံးပေါ့ရတာပေါ့ဗျာဒီလားဒီဘောလုံးပုံရင်ပုံရင်နဲ့ကြွားတာနောက်ကကြည့်လို့ချင်းဖင်လေးရတွန့်လေတွန့်လေနဲ့ဖြစ်နေအဲ့ဒါပြည့်တတ်တို့ရေဟိုဆရာတော်ကြီးခင်ဗျာကပွရစိတ်ကိုခါတဲ့ဟိုပေါင်းနဲ့ပုတ်ပြီးတော့ခါတဲ့ဟိုဖယ်ရှားတာကိုနောက်ကကိုယ်တွေမသိဘူးသိလားဩဆရာတော်ရဲ့ငါတို့ကိုနမူနာပြဆောစာသေးခိုင်ငါတို့တန်ခါတွေကဖင်လေးတွန့်ပေးရမယ်နောက်ကတန်ခါတထောင်လိုက်တွန့်နေတာဖင်လေးတွန့်လေရင်တွန့်လေသိလားဘယ်နဲ့ဆောစာလုံးဖင်လေးဝေးဖြစ်နံခိုင်တွန့်တာထားပါတော့မိမတွေကပါသိလားဩနံခိုင်တွန့်ငါတို့လည်းတွန့်ကြမယ်သူတို့ကလည်းဖင်လေးကြီးနဲ့လောင်းကြတဲ့ကမတွေကြီးတယ်မဟုတ်ဗီဒီယိုရဲ့ခိုင်ဘယ်တော့ကြည့်ကောင်းမလဲသိလားအဲ့ဒါမဟုတ်တာအတူမခိုးချင်နော်ကြိုမာတာဟိုငိုက်ကမဆိုလို့ကြိုးတကရပင်မရှာလို့ဟူတူကမောင်းကရှာတာကဲနားထောင်ကြအဲ့တော့မော်ဇနာတို့လေးရာကြီးစမ်းချီမစုံလက်မစုံဘဝဖြစ်တော်လဲပဲလူလောကကောင်းကျိုးလှုပ်ထဲတွေးလူချင်းတင်းကြီးတီထောင်တာပါတီထောင်တို့အဲ့တော့သူအတင်းသား400ကျော်ရှိဒီအတင်းသားဘယ်လောက်ရှိလဲ900ကျော်အေးအခုတူလည်းခုတင်းသားတွေတက်လာပါပြီတဲ့အခုဆိုသူလည်းပဲတွေးပလင်မောင်သူလည်း1000ကျော်သွားပြီအဲ့ဒါဆရာတော်တဲ့တပည့်တော်မှာတွေးလို့ရှိတွေးလို့တဲ့အကြောင်းဆေးရောင်ဖုံးဆက်ရင်သူကဆေးဘင်းလေးနဲ့အာတွေးလို့ရင်တင်းသားတွေကလက်ခေါ်ပေးရချာကျင်းတဲ့ဒီဒုက္ခိတာတွေခွိတားလေးစားပါโอ้ฉีก้องเหล่ก้องนี่ตองมาหลุโลกก้องอยู่ท่านสาวบ่ไม่ได้เฉยมาฉีไม่สนแล่บ่สนดุขิดาติก็หลุโลกก้องนี่ลงไปได้ลิบะหลอกเลซาจินอยู่ซาก้องเลยอะล่ะเสียรอเด้อะกูตะบี้ดอโหคริยันบงญีเรบ้ากะซันเกอติติสิหลุดาอะอะซินปี้วาเด้แทวันตามิวาตู่ด้วยท่านเกยังบ่รู้อะกูล่ะรู้อะเด้ဘုန်းကြီးတော်ငါတည်းမှာလှူထားသေးတယ်နော်ကြည်စမ်းခရီးရန်ဘုန်းကြီးဒါကြောင့်ဘုန်းကြီးပြောခြင်းပါတယ်သူခိုးဖို့ပေါ့တို့ဘုရားဘာသာမြန်မာအများစုကလှူဖို့တန်းဖို့ပေးဖို့ကမ်းဖို့ကြုံပြီဆိုရင်ကုသိုလ်ရဖို့ပဲအဓိကထားတယ်ဘာအဓိကထားအဲ့ဒါမှားတယ်အမှန်ကအကျိုးရှိဖို့အဓိကထားတေချာမှတ်ပါပါရိကထအေးတေချာနာကတော့အကျိုးရှိပြီဆိုရင်ကုသိုလ်ရပြီသားပဲဒါမလွဲဘူးတချို့နေရာကျတော့ကုသိုလ်တော့ရပြီတော့အကျိုးမရှိတဲ့နေရာများကြီးပဲနမောနာတစ်ခုနှစ်ခုပြောပြမယ်ဆိုကြပါစို့ခိုင်းဓမ္မယုကုဆောက်ပြီဆိုဘုရားကံမပါဘူးလားပါတယ်ဒီကတော့အဲ့ဒီဘုရားကံမှာဘုရားတဆူဆိုင်မတုံတော့ဘူးလားတို့တော့မြန်မာတွေကဒါလို့တာဘုရားဆိုရင်တချို့35ဆိုအစု20ခြေကုံတက်ကြည့်ပါလားဘုရားရုပ်ဘွားတို့ပြည့်ကျန်လို့ဘယ်ဘုရားရုပ်ဘွားမှတော့မသိဘူးခြေရောနှောက်ရောဘေးရောရှိတော့မခိုးရဘူးဘယ်ရှိခိုးမှရှိရဘုရားရှိကုန်နောက်ကဘုရားဖယ်နေပေါ့တို့ဖြစ်အဲ့လောက်များတကယ်ပြည့်ဖတာဘုရားတွေရအဲ့ကျတော့ပထမတစုကတော့တကယ်ကိုပါပဲလူတဲ့ပထမဆုံးလူတဲ့အစုကတော့ကုသိုလ်လိုရတဲ့အကျိုးလေးရှိတယ်နောက်အစုတွေကကုသိုလ်ရတဲ့အကျိုးမရှိဘူးတတ်မှတ်တာလားဘာမှကြမလူပါဘူးလုံးဝမလူပဲနဲ့ဒေဒီတဲ့တဲ့ရုပ်ွားတဲ့တဲ့အစုတထောင်တွေကြားဘူးတယ်မို့လားပထမတစ်ဆိုလိုအပ်တဲ့တဲ့ကျန်တဲ့
กูอย่างกูจะกูสุว่ากูตัวใหญ่เลยจูมชิวตัวโบราณบาดเรื่องมวยไอ้ดิลูไอ้จูมชิวมันเนี่ยกองตัวเลยมีมาเรียลุยเนี่ยมวยกูนะพยายามหอดอะไรออกมาตัวพี่ได้ลงมาเบี้ยวมันแหลกว่าพยายามก็ด่านับยิงชนะเลยด่านับยิงกูยังมาเรียด่านับยิงเนี่ยมวยนี่เลยอะไรพยายามลุ้มจ้าเลยพยายามกูตัวใหญ่บีโอไอ้จูชิมีตัวคนรู้จักอะไรถ้ากูมวยกูนะแต่ที่บีจ้าป่ะ วิธีการดูมือสอนไล่ดูมือหน้าร่าวิโดจ้องสวยกันสวยในดูร่าที่จ้องกูงาที่จ้องมึงงาเล่ดูมึงงาเล่ดูมึงนะวิธีการดูมือส่งตรงเดี๋ยวเราเพี้ยรู้ไหมเรื่องมันดูไอ้วิธีการดูมือไปดูตรงไหนสุดหรอโบ้เฮียดูเนี่ยเขาเดินมาละโบ้เฮียซาดากงนัวอ่ะแต่กูดูอย่างจูมชีได้รู้ก่อนแต่จากวิธีการดูมือลุยนี่ลุยเลยแต่จ้องจะส่งบ่แต่จ้องจีเลยชีเลยชีไม่รู้เนี่ยไม่ชีเลยจ้องตัวลุยเลยแค่นั้นไม่น่าสวยไม่ท้าวเนี่ย ไปดูแต่แกต้องมาจองลูกอาการสมาร์ทไปที่แกต้องมาลูกแม่สาไปที่แกต้องมาอู้บาลีก็อู้เนี่ยเสียมามาเท้าเงยนั่นอะไรนั่นจีนั่นต้องจะสาวมาบ่าวบาลีโอจีนั่นต้องจะสุลูกโอ้พงศ์ยูบัตฮันลีเนี่ยเจ้ามาลีต้องนู้นสาวไปป่ามาซาเจนั่นต้องนั่นต้องด่าไปเจ้านั่นอะไรบุญมาไม่ต้องอ่ะไอ้อารมณ์ลูกแม่สาซาเจนั่นเสียเราอยู่เช่าเสียเราอยู่พี่อาเดียวพี่รอจะได้ไม่รู้หรอก ปีนี้บาดมีด้วยสาวลูกจะมาเลยซาจ้าซาเดมีอาเด็กเกิดดูไหมเด็กเกิดรู้ว่าเด็กสาวเนี่ยเสียงบีบาปอยากว่าบีเลยไหมไอ้เนี่ยรู้แหละน่าสนใจกูตัวใหญ่เลยจูเลชีพอยู่ไอ้เจ้าเนี่ยคุณน้องส่งตัวเด็กเต็งรู้ดอกพี่บีลาเดมาเต็งบีถ้าวันที่จะมีพระเจ้าตัวมีมาเด็กลูกบีช้านาจีจีเนลี่ลูกบีมวยถ้าพูดยังได้มาจีเอบ่าวตัวมีมวยถ้าลูกบีจูมจีเป็นโกงกูนะเดี๋ยวเราต้องเจ้าเด็กมวยบีเนี่ยเป็นบีเนี่ยสู้ตรงไหม โมนี่เป็นยังไงตาดาเขาเนี่ยยังเป็นยามชีจ้าเช้าพ่อยังเป็นยามวยเนี่ยอาบยาให้ใส่เสร็จชูเรื่องงานจ้าได้เขาบอกว่าเนี่ยตัวเนี่ยทำงานตัวเองลีดองแต่ก็คงชอบอยู่สุดโรดิงอาหารหลังเดียวจีดลงมีชัววิโดก็ดูได้แต่ไม่ได้ดีแบบพ่อยังสาดตรงนั้นเลยอะแต่เองแต่ตีไม่เท่าไหร่เนี่ยเอ็งทำตัวเนี่ยทำเองลีดองตัวเองลีดองคงต้องมีตาอะไรอย่างกูตัวนี้ไงเราอยากล้มว่าจุ่มชี เออลูกนี่ต้องมีมารยาลูกนี่เนี่ยดีแต่มวยละมาไปทั้งเส้นหน้าวะซะส่วนยีนั่นคือยังพงศ์ตู้สังเกตุดูด่างกูตัวไม่ยาวละอาจจะว่าไม่ชิวละอะไรลูกจะทำมาตู้คู่เสียงลูกแต่พงศ์อาจจะได้ดีละเออลูกมองตัวนั้นดูลูกไม่ยอมงานลีซ่าเดียวกว่าลูกแล้วก็ฉีกเอาอาจจะยีเด็ดที่เดียวไม่ให้ ดูแลกับเขาอยู่บ้านมาเริ่มหนอดีแทนตีว่าจ้ะไม่เราจีซังเจ้ากี่ดาลีพี่ดาดาวมาดูแลกับเขาอยู่ท่านแต่ไม่แท้สองเลยจ้ะงานเลี้ยงกูยิ้มไม่รู้พี่เอาหรือไม่เอาตัวเลี้ยงหนูบ้านรวยเลยตัวพี่เอาเลยเดลี่พงรวยไม่เอาเดลี่พงเชียร์ลำดีงานรวยไหมดูแลมาดูแลบริยามายาเขาเนี่ยดูแลไม่ชีกี่อาชีพไหมน่าสนุกงานวันลานี้มาเพียงบัดเลย อันนั้นพ่อยี่เทลีฟอนลงเช่นลูเล่บาร์เอไอ้ตัวซีดีอาร์มีพ่อลงก็เดินนั่นนี่เราก็ดามูชีเดียสักคนเดินเนี่ยคนน่ะต้องจ้าลูเปล่าบีกูเส้นบีว่าบีเลยไอ้เราพ่อยี่ลูเดียพ่อวันตุลาเดียกูดูว่าไม่ยาวละจิวว่าไม่ชิวละจ้าเว้ยเนาะอันนั้นบีเราคุ้มกันไม่ยามาดาวเสพอยู่บาร์เอ็ดน่าท้อที่จะกำยันมันโตมุล่ะ ตัวตอนนั้นเนี่ยเนี่ยเส้นอะไรปกติอะไรแต่ก็อะไรแบบนี้มันมีอะไรปกติโลกอะไรอย่างมันจะเอาเลยมีอะไรปกติจะได้เลยเท่าเบี้ยเช่นนั้นแต่ตัวพี่อะไรอย่างนี้กูต้องอย่างนี้กูเนี่ยก็สอบผ่านกันมาเจ้าตู้เลยกูจีนว่าไอ้มาอเมริกาพี่ตัวสั่งอย่างนี้เนี่ยนี่เลยปะนี่เลยเป็นมันอะไรบ่ได้หวยหวยเสียอะไรปะกูอยากแก้ไม่โดนโดนเลยวะน่าดอกเจ้าเดียร์อเมริกาส่งตัวเลย ไม่เก่งอ่ะตาต้องยาวกูต้องยาวลงไอ้เช่าลูกแกถามว่ากูยังอาดัสันรู้ว่าจีไม่มีอาวุธเลยเดี๋ยวเธอรู้จริงไอ้รอนี่เรื่องมันลามีมาเด้อไอ้ที่สายจีกูเท่ากันลูกจีกูบัสันไปอยู่ตรงตู้นั้นมันเดินนั่งยองไปเลยนี่เนี่ยเอาหน้ามันเปลี่ยนไปตู้เดี๋ยวได้ความเปลี่ยนตัว นี่ลีลาแต่จะไปด้วยสาจะจีรตุลุนั้นมันบาดเอาตีเลยพี่เลยมองดาลุดาลาไปไอ้เนี่ยสัญญาเนี่ยว่า
ไอ้ยันนี่อภิธรรมตัวเดียวลงมาเปลี่ยนมาลาเราเนาะมาเดียวเท่านี้เนี่ยยาจะงวยอ่ะมาเดียวเท่านี้เนี่ยโกนาไปเนาะสู้มวยเลยด่างั้นเลยด่าเนาะอังงั้นเว้ยอังงั้นเปียเปียบัวเนี่ยเว้ยอะไรกูยิ่งโซน่ะตัวอาตัวบ้านจะรอดิตัวนี้กูยิ่งเดียวมาไม่ละเนี่ยลงหลังเวลามาดูมันยาเราไม่ตาเราเนาะสู้โอ้ไม่ใช่ไอ้ยันนี่ต้องเลี้ยงเลยเนี่ยเว้ยอาตัวบ้านชาเลยยาเลย มันยังไงบ้าได้หรือเนี่ยมาตัดที่ชั้นมาถ้าแล้วตัวเป็นกูตัวมันตัดที่จริงจังตัวจะมันยังไงพวกกูมันยังไงเนี่ยรู้ว่าเราดิตาว่าเรื่องมันเยอะเลยตาได้ไหมยังมาบีก้าพวกเจ้าสันเนี่ยพวกเจ้าเนี่ยพวกเจ้าน่าท้องชิสันนู้นลงด่าตัวนั่งกันกองสองดีบ้านู้นลงตัวพวกเจ้าดูสิตัวต้องต้องทำแบบนี้พี่ทำมันดีเนี่ยนู้นลงหานั่งไงรู้เลยยัง ไม่จูดใจเจ้าเลยเป็นมันมาขันเจ้าเลยถ้าเจ้าเดียมาหน้าขันหน้าคอเนี่ยหน้าขันนั่งอะไรเลยยาวีดิฉันจะรอกว่าตัวบีจะชัวร์เจ้าเดียดานหน้าขันจูเดียมาหน้าบังคับมือจะชัวร์เจ้าเดียมาเอาจูเดียมาหน้าคุลูหน้าขันอะไรมาพยายามด่าเราเสียบูระบูระจะบีเสียไป เพราะฉะนั้นอาจารย์เดียร์จูเดียร์นักกุลอนาคันตุบย่อเดียร์เพราะฉะนั้นแล้วเลยยังไงใส่เสียไปแล้วมาพี่ๆแล้วเลยยังไงบ้างเลยถ้าเว้ยตู้มีมาพี่แล้วเลยยังจูซากันได้นั่งเอาโจจิ้งลูกแต่มันนั่งเอาโจจิ้งลูกไม่พูดดูสุดเลยไม่เอาเลยแล้วเสียจริงนะตั้งแต่ตัวใส่เสียไปแล้วมาเพราะฉะนั้นวันนี้เราพยายามที่นั่งเราเลยยังไงได้กันได้ไงได้ได้ที่โอโจมันได้ได้ที่โอโจตัวเลยคุณตู้ตู้เอวิลเลยเพราะฉะนั้นเราไม่พูดเลย ทุกวันเดี๋ยวเราเลยทุกคนจะเลือกแต่จะหอมมันยาเราปุ๊บมาไม่เท่าบ่ชี้ชิ้นเลยเว้ยถ้าปุ๊บมันสุดที่ได้ไม่ตัวมาไม่ยาเองยาเราปุ๊บจะว่าตามยาเกล้าตู้ดีได้เช่นมันดีเลยนะเบียดเดือดปุ๊บส่งตัวส่งไว้จะนั่นเลยปุ๊บจะทำไมบ่มีคนมาดูมาสานไหนมูไอ้ตรงนั้นส่วนจีนเลือกเลยยากันนี่บ่ พอจบก็ทำยังมาบีมาเนี่ยมาอาชีพเนี่ยมาอาชีพสองตัวเท่ากันยังเลี้ยงไปยังขายไม่ชิวเลยเลยที่มันเลือดดกันนี่พอจบก็ทำไม่หมดนั่นจีเลยสั้นไม่ใช่แต่ไม่ได้ใจไม่เอาสั้นอู้เอาสั้นเล่นเอาสั้นสุดเลยพอจบยังไงเนี่ยมาพอจบก็เอาว่าเลือดดกันนี่ผมยังเส้นบีนี่บีบผมเราจะได้ข้อมูลไปเนี่ยเราไม่ได้สาสามาว่าทำไมว่าเป็นบีได้รวยแต่ทำไมว่าเล่นละนั่นเป็นการไม่บาด ทำไมเด็กประกันในอะไรพวกจังจุดเด็กประกันพวกจังจุดเรียนเลยแล้วที่สุดเสร็จเลยต้องงาบงาบแบบบีใจด่าซาเดพอว่าพวกจุดก็สามารถสูบเห็นบริเทบิดอ่ะแต่ส่งบ่ประเสริฐคู่แม่ลูกมาตายจีอังสังหัวอภิเจโนจุยโอตายจุยแล้วเลยแต่พ่อบ่าน่ารู้สงสารแม่ลูกนั่นแหละอังสังเลยอ่ะ อภิเจโนจุยองดีเลยอะไรไปจะดีอภิเลสามาลูกเอาสันสุจิเลียดมีอยู่มีคงหอนับพระเบญจอายุปุจจวะไอ้ทำไมต้นนั้นสาวแล้วที่สุดแล้วว่าจงนับพระเนี่ยพี่ยังสาเฉยอ่ะนี่เรื่องสาอะไรได้ไหมตัวพี่ทำไม่สาหนุ่มสาไหนเนาะอะไรมีอะไรลูกคอยไปลูกทะเลมีเยอะเช่นอะไรทำอย่างลูโลกกับมีมาเบียลูกมีอาบีชาระเด็กก็ตัวเล็กผู้ทุ่งเสียงเมฆกองกองสาเฉยมาบ่มาสาเฉย ยังไงเช่นพอจูการอ่ะลูกสาวเนี่ยจะไปรู้มามันดูไอ้เช่นมาดูกูว่างดังวันละมีตัวอะไรดูกูมีใจว่าอะไรตัวเราสิที่เกิดว่าอะไรดูตัวนี้ดูน่าดังมาเสนอเพียงตัวว่าอะไรมีที่เลวไอ้เจ้ามาตัวไม่มาดูเด่นเนี่ยเยอะเช่นมาดูอย่างอะไรงานนี้สิ่งมาก้ามัวว่าอะไรงานนี้ฮะมีมาเปลี่ยนมาสุยารู้ตัวมีโซนเลยตัวเราทำไมมีงานรู้ดังมาสานะมั้งพอจูการเล่นเนี่ยเป็นเด็กไปดูอะไร เฮียนต้องเข้ามาบ่าวภาษาพิจารณาเนี่ยมาไม่อะไรนั่นเนี่ยว่าพูดตัวไปเลยสามหมาเขาลูกใครอะไรเขาจะกับบุรุษมาเนี่ยตัวสั้นเนี่ยจะเนี่ยมาบ่ถ้าอย่างคุณชี้ซะพอจะส่งอะไรวะเนี่ยบอกมีอะไรจะอยากไปทุ่งตานี่อะไรเลยอะไรมีอะไรลูกตาเอาไปลูกว่าเลยถ้าจะมีอะไรจะไปเถอะดูไม่มีด้วยดิชาพูดซาตองยังตีมันตัวจะบ้านเนี่ยส่วนไหนจะมีอะไรบ่พูดเรื่องคู่ถ้าเรามาอารมณ์มีอะไรจะสุดอะไร พุ่งแต่เนี่ยเนี่ยพุ่งชนะมีพยายามมีอะไรแต่ตัวบ่อยตัวโตถ้าเสียจริงเนี่ยเสียเลยชีวิตมันรู้เปล่า
tu bawa tu kuda ada jinnya ada lah. Tu aku nak tu cepat jauh tu. Ada kan betul dia sudah mada ada tiga, betul dia tu. Tukar balu ada. Tu mian aku aleli jadi dah saya kong. Tu ada kira. Juga sudah biasa dengan apa, Eropa dengan tu kriya mada awen. Ebeni aneng, adua ini aneng agalah kerana doa biro da, binya dina bokri an dilasin buan. Aci noa ini aneng lulai yaga sa yaga ni cebo. Di cema Islam ne Hindu de, cijat tapi aja di garo Islam ne asurawa. Adem ayang kau kong pasi cing sau kong doh cide, da apa lu kong lu nyoman apa, teruk yaga cilo. Bahasa biasaman, gua mesti yang kau ni. Tapi bahasa biasa ni, baru muka kau, bahasa biasa ni ni. Ya, bahasa biasaman, gua mesti yang. Orang tu tu bahasa biasa. Tapi kau yang lalu lagi, dah perlu kau pasi cina. Ayah ma, India ni kan juga di bumi tu, Pakistan ni pun lada je kubur aja yang kau bawa ni. Kalau mah Hindu di bawah sini, tak jauh bahasa biasa ni cina masuk. Hello, hello, tadi cuma lulus dah ngaji apa aja boleh. Tadi tu. Nya moyo aye deh ma, mada terdisa tu, tu hatu biar lah apa, mana tu nama yang ada terdisa apa, mada sura ambilu biora, tak walau ambilu tambahkan, ambil terdisa apa, jangan ada tu keluar dari lelai lah ma, terus orang kuda mira, tu orang hendak terdongi lah pahala apa, tu macam ni lebih dahulu, kalau mati apa ni deh, tu lude mana lumba deh deh u, ni udah lecah aye, moyo aye deh, lama aye ma. Biro, hari ini tu mienya, cijang le dia ada hari ole, ni cua dia kai sahaja, yuri bejan, luam deh deh guno. Eh mandu, ni luang taro tiga itu ada, dah ada na ada. Oh, lu dah pih banyak ni, tiga ni cemana, kau kau mende ya balas tu, eh luang, eh luang, buk pada biro kahre tu, eh ni ya seyong tu ada. Jadi macam ni dah tu, tu buk pada yuri deh. Kelama, terus nengah tu hoye la, tu semua hoye la, tu ne bana tu ye la, itu hari bana tu apa kerja ni? Karena semua ni memang dalok kor, apa memang dal? Ini memang boleh ambil la. Tapi lu tu boleh bawa dalam jadual macam jendom kerja ni jendom ni, macam tu lu bawa orang ke bawa macam jadual. Tu boleh bawa dalam jadual, air lu ke macam kumyo macam mana? Kau jaga kamera kamera, kau siapa? Kau mewah jangan lulus, dedeji bihama alam itu. Rasanya macam dah lalu kau, no? Kita dah kau minyak apa? Semua ni jawab. Kau naik kau jadi kau kau apa? Pada lumiu dedah mau kau apa? Kau jaga kebili. Lupa kau boleh lama jadi boleh dewa galai lupa tu. Oh, tu aku mewah ni dia. Sejauh dah macam mana buku tu tauban ha? Hey, yang kelia sun suja macam. Oh, tu tu rumah ni ada di rumah ni macam la, di bawah jual ia, kau rumah ni bawa dia pon, eh jual dia sekarang awal ni pon, apa dah kau ni? Tengok tu dia kau tuan show do, tu rumah ni macam bawa lu, macam tapam lu, punya jual la, punya tapam bilai dia, punya kau tu sejauh na cawat cawat la si, tapi macam eh cawat cawat la punya macam bulan ni ada macam bawa, tu bilang ada dia, kau cakap macam lu ni. Kerja dia sura, seni ni amnya dah. Kerja dia bawa balik, seni amsi. Pula kah seni, seni ni dah, tu biar tu begi dah cina wa, uji mana dia sura. Tuh dah kerja tu cina pula ni. Seni orang jadi awal dia, hari seni orang wenan dia, India kelar dia no, seorang ni kelar dia, India dah dia. Tu lemiyo, abis lulus seni orang dia ni, dia ni hari. Luna bajin betul la, luna bajin cuma betul la, madu la, madu la, macam kau cium baby. Kalau aku saya kau, aja dah, pun sah tu je om. Pun yang kan saja biasa macam je lah, tu dia sulam aja lah. Tapi pun dah mungkin pun dia sah mana ni, tapi macam apa pun saya, dia sah je om. Aja dah malu biar lah, kan susu om. Lewat dan boleh masih zon dia, asal dia. Asal dia nengah, mian tu,
လူကြီးအများစုကလူအတက်ကိုတန်ဖို့မထားဘူးတက်ချင်တယ်တက်ပြေးကြတာလေကမ္ဘောဒီးယားနိုင်ငံဆိုဂျီစင်သူတို့နဲ့စနေချင်းမတူလို့ဆိုပြည်သူပေါင်း18သိန်းကျော်တက်ပြေးဘယ်တော့ကြောက်စရာကောင်းလဲရေးမယ်ပွဲရတာမျိုးတကယ်ကြတော့ဟိန္ဒူဘာသာရေးကောင်းဆိုဗုဒ္ဓဘာသာရေးကောင်းဆိုခရစ်ယာန်ဘာသာကောင်းဆိုအစ္စလာမ်ဘာသာကောင်းဆိုနေအာရှတဲ့ကပေါ်တာဘယ်ရပေါ်တာဒါမဲ့လို့အဲ့ဒီအာရှတဲ့ကလူတွေအရင်ဆုံးဖြစ်နေတာဘယ်လောက်ကြည်ကွဲကြကောင်းဒါသာဘာသာအသီးသီးရအလုံးကိုယ်ကုန်ကိုထိညာပါတို့ကမြေတကရုဏအကြီးမောင်းခုတော့တို့ကမြေတကရုဏအနည်းဆုံးဖြစ်နေတယ်တို့နောက်မှာဒီဘာသာရေးွားတဲ့ကျန်တဲ့ဥရောပနောက်နိုင်ငံတွေကတို့ကတို့တယ်မြင်မကောင်းဘူးဘူးကြည့်တို့အိန္ဒိယနိုင်ငံကလူနာတို့တို့အိန္ဒိယနိုင်ငံသားတွေလက်မခံဘာရှင်မရှိလက်မခံပတ်စံပြရာမရလို့ပေါ့အဲ့ဒါမှတ်တာဟိုမရှိဘူးအဲ့ဒီဟောက်ပွေ့ပြီအဲ့ဒါမှတ်တဲ့ရနေတာမတော်ဘူးဆိုကြပါစို့သူရောက်တာည9နာရီပေါ့7နာရီလောက်ရှိတော့စစကဒေါက်တာမတွေဆရာမတွေကတကားဖွင့်ကြည့်တယ်မန္တရတရရနေတာအပြန်ပိတ်သွားတယ်မတင်ချင်ဘူးဒီလူနာဟာဘာရှင်မရှိလို့ပြင်းငါတို့ပဲတကြိုးပတ်စံကုန်မှာနောက်နိုင်ပါနဲ့ချက်လောက်ကြည့်တော့ဖွင့်ကြည့်မတ်ထရတုံးမယ်နောက်ဆိုအလျှော်ပေးသွားတယ်အဲတင်းမှာဆိုတင်းပေးလိုက်ရတာအဲ့ဒါမာသားတစ်ချက်စားပဲနောက်ဆိုကြပါစို့ပြန်သူဟာဒီလိုသားတွေကိုတဏှာတော့မကတဏှာတော့ဆုံးအဲ့ဒီအင်းရဲ့နိုင်ငံသားပြည်ကိုခံယူပြီးတော့လေသူခုကယ်လိုက်တာတိလားအနိုင်ရောဂါတဲ့ပေါင်း၄သိန်းကျော်လောက်ရှိသူစောင့်ရှောက်တာမိဘမှာကလေးပေါင်း2သိန်းကျော်ရှိမြေတန်းဆေးကိုတာအဲ့ဒါဘုံအဲ့ဒီကားလည်းကြီးခဲ့တခါမျိုးဆိုရင်အဲ့လိုယောဂဖြစ်နေတဲ့အခါတည်းအရအနာကြီးဟိုအနာတွေနဲ့ပွားစီတဲ့လူပေါ်လေမိယောနေတဲ့လူတွေရောတွေ့ကြပါတာတွေရောသူတို့မှာနေရာမရှိတော့အဲ့ဒီအင်းဒီကာလကတ္တမျိုးကဒီဟိုတို့ဟောပေါ့သူတို့ဆိုဘုရားရှိခိုးကြောင်းကြီးပေါ့နော်အဲ့ဒီအကျေအဲ့နေရာကိုမျိုးတော်ဝင်ရပေးလေသူအဲ့မှာလူနိုင်နဲ့လှုပ်နေတာပေါ့လေဒီချိန်မှာပဲသူကမြောက်ပြီးတယ်မသိပါဘူးငါတို့ဟိန္ဒူတွေအထုံးမြတ်ထားတဲ့ဘာသာရေးအဆောက်အဦထဲမှာဒီခရစ်ယာန်မကငါတို့ဟိန္ဒူတွေဆွဲဆောင်ဖို့လုပ်တာပဲဆိုပြီးတော့အဲ့ဒါအဲ့ဒီရောက်ကကလူတွေမျိုးကလူတွေကလေအဲ့ဒီဖျားရှိကိုကြောင့်လာဝိုင်းပြီးတော့ရေဟိုလည်းသွားတိုင်တာပေါ့အဲ့ဒီအဲ့ချိန်မှာဘာသာတရားစံနဲ့သူနဲ့စိတ်တူကိုသူခရိယံတိလာချင်းတွေကတော်တော်များနေပြီလူနာတွေရောအဲ့ဒီဒီကခရိယံမတွေပေါ့ဒီကောင်မတွေမောင်းထုတ်ပေးပါတို့တို့ရဲ့အထွတ်မြတ်ထားတဲ့ဟိန္ဒူဘာသာရေးကျောင်းထဲမှာဒီခရိယံမတွေမမြင်ချင်းဘူးဒါမျိုးပေါ့အဲ့တော့ရင်ငူကြီးကသွားကြည့်တယ်ရဲ့တီတဲ့နော်ရဲ့အကြီးဆုံးရဲ့ရောက်ဆင်းလာတာပေါ့ဆင်းလာပြီးတော့သူကိုယ်တိုင်လည်းဝင်ကြည့်သူအံ့ဩသွားတယ်သိလားယောဂန်တည်းကသူတို့နိုင်ငံသားတွေလीလူနာတွေကိုယာနဲ့ကြည့်လို့ပို့လို့အဲ့ဒါတွေကြီးနေဒီမာတာတွေတာကောင်းတော့ဒီလက်ချင်မှလေးတရားခါတယ်ဟာသမီးတွေကိုယ်တိုင်ကိုယ်ပြမေကိုတေချာခွန့်ဟာအနာယောဂသူတွေဖန်နေတေချာရေးဆေးပြီးသူအံ့ဩသွားတာသူဆုံးဖြတ်လိုက်ပြီလीတော်တယ်ဒီရင်ကိုပြန်ထွက်လာဒီဘောဘေးရလို့တော့အများကြီးတုတ်တူတားနေတဲ့စောင့်နေကြတာဟိုဒီလက်ချင်ထွက်မသွားရင်ခုတ်ဖို့ရိုက်ဖို့အရင်ကပြောတယ်တဲတဲ့ခင်ဗျားတို့ကမာတာတိစာနဲ့ဒီလက်ရှင်နေဒီထဲမှာနေတာမကြဘူးဆိုကြုံမောင်းထုတ်ပေးပါမယ်တဲ့ဒါပြည်သူကမကြိုက်မောင်းထုတ်ပေးရမှာပဲတခုတော့ရှိတယ်တဲ့အဲ့ထဲမှာလူနာတွေအများကြီးပဲတဲ့ယာနဲ့ထောင်နဲ့ချီနေတယ်အဲ့တော့မာတာတိစာနဲ့ဒီလက်ရှင်နေထွက်သွားရင်တဲ့အခုခင်ဗျားတို့မိသားစုတွေကအမျိုးသမီးတွေအဲ့ဒီလက်ချင်နေနေရာမှာဝင်ပြီးတော့ပြူးသွားမယ်ဘယ်နှယောက်ထပ်မလဲထွက်ခဲ့တယ်အဲဒီမောင်းထောင်မောင်းချပေးမယ်တယောက်မှတော့မလားဘယ်သူမှပြူးစွနိုင်မို့လေအဲကြောင့်ရဲဝင်ပြီးတွေ့လာရတယ်ခမားတို့တောင်မပြည့်စုံကျင်တဲ့ယောဂန်တွေတွေကိုဟိုမှာပြူးစုံနေတာခမားတို့အားမပေးတော့မှမပြည့်စည်တင်ဘူးအဲ့ချိန်မှာအကုန်ထွက်သွားကြတယ်အဲ့ဒါမှသာတရှိစားပဲတခါမှန်းဆိုရင်နိုင်ယောဂတွေနေရအဲ့တော့ဆေးကိုမဆောက်ရသေးဘူးအဲ့တော့သူမြေခွေလေးတစ်ခုကလူတဲ့အဲ့မြေခွေလေးတစ်မှာခါတဲ့တဲကြီးထိုးပြီးတော့ယောဂတတိရွှေ့လာတာပေါ့ဗျာဒီချိန်မှာအဲ့ရုပ်ကလူတွေကလေဒုတ်တွေခဲတွေကန်ပြီးတော့ခါတဲ့မာသာတိစာကိုရံပြူဖို့သူတို့ရက်ကောအထဲမှာဒီနိုင်ယောဂတတိဆေးလာကူအောင်မလားဆိုပြီးတော့ခဲနဲ့ထူကြတာမာသာတိစာထွက်လာ
တခေါက်မပြောဘူးနော်ထုခွတ်ဆိုမှန်းတယ်ကွဲတယ်သွေးတွေစီးကြတယ်မပြောဘူးထုခံတယ်နောက်တော့ကတစ်ချက်လန့်ထုငထင်းမှန်းကွဲတယ်သွေးတွေစီးကြတယ်မပြောဘူးပြည်တဲ့တို့အဲ့ဒါဘုရားပေးတဲ့အနံ့ယူနေပဲဘာနိုင်ဦးလဲတို့ဘုရားဟောပြီးသားလေအာဂောဒီနာဇိနေကောတံအတာရုံတာရုနာဇိနေဇိနေကရရိယံဒါနေနာသစ္စေနာလိကဝါရိနံတရားဝင်တို့နည်းနည်းဆိုကြည့်လိုက်အာဂောဒီနာဇိနေကောတံဆိုတာအမြဲသောတာသမောင်မြေတန်နဲ့နိုင်ယူပါတယ်သောတာသမောင်ဘာနဲ့နိုင်ရောအထာရမာတရိစမြေတန်နဲ့နိုင်ယူတာလေဘာပြမလို့ဘူးတတ်ကြဘုရားပြတဲ့နေပဲအာတာရုံတာရုနာဇိနေအချင်းရုပ်သူကိုအချင်းကောင်းနဲ့နိုင်ယူတဲ့ကျင်းရုပ်သူကိုအဲ့ဒီကလားတဲ့သူ့ကိုအချင်းရုပ်တော့ဝိုင်းနှိမ့်စေတယ်တဲ့သူကအချင်းကောင်းနဲ့လည်းဘာမှမလုပ်ဘူးလေဇိနေကရရိယံဒါနေနနှစ်မျိုးသူကိုပေးကမ်းနိုင်ယူကြတစ္ဆေနာလေးကံဝါရိနံလိန်ပြောတဲ့ပုဂ္ဂိုလ်အမှန်ပြောနိုင်ယူပါတယ်အဲ့တော့ပြည်သက်တို့ဟိုကသူတို့ရုပ်မှတော့ဟိုကဘာမှမပြောနောက်ဆုံးထုတဲ့ကောင်းနေမထုရဲတော့ဘူးမထူးရက်တော့ဘူးအဲ့ဒါနိုင်သွားတော့ကွာတူတူပဲရက်သွားအတန်းနဲ့ပါလေငြိမ်သွားတယ်အဲ့ချိန်ကျမှကြည့်ဟိုအေးဆေးပဲပြောတယ်ဒါပရာဟိတလုပ်ငန်းလုပ်မယ်သာသနာပြုမယ်ကရုဏာတွေ့တွေ့ချင်းတင်ဖွင့်ရလူတွေဒါနဲ့မျိုးတွေအလုပ်တရားနားထောင်ကြပေါ့ပရာဟိတလို့လုပ်တော်မယ်ဆိုရင်စိတ်ရှိရမယ်တိခံရမယ်ဇွဲတန်မယ်တူတူပဲလိုအပ်တယ်နှုတ်စမအောင်မြင်ဘူးကျေးဇူးကဲနဲ့ဒုက္ခနာတို့ဒီတို့လိုချင်ဘဘုဆုံးမှာကဲနဲ့မတူဘူးသေးပါဘူးတိခံမယ်အနောက်ချက်တွေရှိမှာပဲကြည်တခွန်းချင်းပြောရင်ရှင်တို့ဘာလုပ်ကြတာလဲတဲ့စဉ်းစားကြပါဦးနဲ့ကျမရှင်တို့နိုင်ငံသူမဟုတ်ဘူးလေရှင်တို့ဘာသာဝင်လည်းမဟုတ်ဘူးဥရောပနိုင်ငံသူခရစ်ယာန်ဘာသာဝင်အခုဟောဒီအနာယောဂတွေတဲ့ရှင်တို့အိန္ဒိယနိုင်ငံသားတွေမဟုတ်လားရှင်တို့နိုင်ငံသားဒုက္ခတွေရှင်တို့တော့မဆောင်ရှောက်ဘူးကျမလာဆောင်ရှောက်တယ်အဲ့ဒါကျမကိုကွန်ပျူတာလာအဲ့ကျမှရှက်သွားပြီးတော့အလုံးကတော့ပြီးတော့ပြန်ပြေးသွားရတယ်။ဘုရားပိတ္တနီကဘယ်လောက်ထိရောက်လဲ။သူကခရိယံမာတာတာဖြစ်တာ။သူတကယ်လုံနေတာကဘုရားပိတ္တနီပိတ္တတူ။ဘုရားကဟောရတယ်လေ။ပရမဘုံပြောခဲ့ပါပြီ။ဘုရားလက်ထက်ကဝိရိကန္တဒေသမထေဆိုတာ။သူကအရင်ဘဝကငှက်တွေကိုတတ်ပြီးတော့ရောင်းခဲ့တာ။ပြီးတော့အဲ့ငှက်တွေကိုနောင်းတွေရောင်းဖို့တော့6လောက်တွေချိုးပြခဲ့တာတောင်းတွေချိုးခဲ့တဲ့အခုတည်းကဒီဘဝကြတော့ရဟန်းပြုတာတောင်းမှလေတကောလို့ဥညိတိလောက်အနာတွေပေါက်ဘူကြီးတွေအနာချင်းနဲ့ဖျားဖျားတယ်လေပြီးတော့ခြေလက်တွေကြီးတဲ့အယိုးတွေအကုန်ကျိုးကုန်နေတုတ်တော့မရတော့ဒီတဲ့အနာကြီးတွေပြီးတွေသူတွေပေါက်ကြနောက်ဆုံးပြုစုမဲ့လူတွေကနန်းလို့တဲ့ယွန်းလို့တဲ့ရဟန်းတွေကိုပြုစုတော့အဲ့တော့သူခင်ဗျာမစင်ကြီးကြီးတွေတဲ့ပါကြအဲ့ရပေါ့ကျင်ငယ်တွေစွန့်ချနန်းလို့အဲ့ဒါဖះလည်းမြင်ရောဖះကိုယ်တိုင်ပြုစုတယ်ဘုဇူကိုယ်တိုင်ပြုစုတော့ဖះကိုယ်တိုင်ပြုစုတာအခုရှော့ဖော့တာဘုရင်မျက်စိကြည်လွဲ့တာဖះကိုသိလားဘူးမှမကမ်းဘူးမှတ်တာခေါင်းဆောင်ခေါင်းဆိုတာကို့နောက်လိုက်တွေကိုအပြောနဲ့တုံတင်တာထက်အလုံးနဲ့တုံတင်တာဘုထီရောက်တယ်ဘာနဲ့တုံတင်တာထီရောက်လဲဒါပဲတပည့်စီလဲစိဟောင်းတပည့်စီလဲကြလုံးနေကိုတန်းချလဲလဲစနောက်ကပါလာတယ်ဖခင်ကိုယ်နဲ့လုတ်ပြတာရှော်ဖို့ဟာရေပတ်တွေတိုက်ပြီးမစင်ကြီးကြီးတွေအကုန်လုံးတန်ရှင်းဖခင်လက်မတင်လေးပဲပြီးတော့အဲ့ဒီပုဂ္ဂိုလ်ဈေးလေးကြီးနေမြတ်စွာဘုရားတရားဟောခွတာရဟန်းလည်းပြီးတော့ဒါလည်းပြည့်နေမဆန်သွားတာအဲ့မှာမြတ်စွာဘုရားဟောတဲ့စကားလေးပဲရှင်သားတို့ရှင်သမီးတို့တဲ့ငါဘုရားကိုပြုစုခြင်းရင်မကျမ်းမာသူကိုပြုစုကြပြီးတော့ငါပြပြုစုရင်မစုပြုစုအောင်ကျေးဇူးအဲ့ဟာကိုခရိယန်တွေကလက်လို့တဲ့ဗုဒ္ဓဘာသာမျိုးဆိုမလုပ်သေးဘူးအခုကိုရိုနာရှင်ဘုရားလုံနေပါပြီဝိုင်းကူညီကြပါအဲ့ဘုန်းကြီးကသူပြောတယ်နောက်ဈေးဘဝကမတက်တဲ့ယောဂသမားတွေလည်းဝိုင်းကူညီကြပါလို့ဘုန်းကြီးငွေပေးတာမျိုးနဲ့လည်းအခုစိုက်ပေးထားပါတယ်အထက်လူပေးအောင်ပါနော်အဲ့ဘုရားစကားနားထောင်တာနားထောင်ကြစမ်းပါဟိုတကြမကူညီနေပါကိုရက်ွက်ကိုမျိုးရလူတွေကိုဒီကျမ်းပိုင်နဲ့ပတ်တယ်တော့ကူညီပေးကြပါစေမကုဏ္ဏလို့သိရတယ်ဆိုတာဗုဒ္ဓဘာသာနိုင်ငံတကာမှာလုံးဝမဖြစ်တဲ့ကိစ္စကြီးပါတက်နေပါတယ်မလုပ်ပေးကြတာပါတရားအောင်းနေယူတော်မြတ်တက်တော်အောင်းနေယူတော်ရတာပဲလေအဲပြေစေပေးကြပါ
Ujisan, mana ada zaga? Tuh ada kerja yang bata. Tuh lo dah loga, bayar sekarang ada orang bisa pilih. Tuh kujud, tuh mau lo bu. Tekamnya tu biar doi, dulu. Ili ka poyan menyika jinyo lo sopiro. Nau semua zaga kai desi lulai de. Mana ada zaga dema? Tuh alah cici ni ikai siwa lulai de. Jini yang, nau ni yang mulai de. Eh, gaya jadi orang guru, cecen me, tu mah dah tu mili, mian hilir, mewa me kelir, tu badi sini, tu jam, jam pak, tu badi siwa, jom mian jadi, ada, eh, jadi tu baru gua jauh ni, gua ada alu dia, kong, ni ni cuci ni ada, tu jadi orang mesiu, tu boleh baca, boleh mian ada, ada mian cian, tu boleh mian juga ada, tak ada malu tu hari ni, kakak awal esok baru cuci aja, ada mula, mada di zaman mian dekai cuci aja, tu tu dek tawa de. Kutai darah oleh tali itu cima naya le, macima naya orang mesir ya le, tu mian kau pun tua le. Nada ka, tu dua besuja, en dolar nada. Di dekat ramah dolar nada yang lucu ni le, tolong aku lembam juga dah dila. Mata di dapat ramah tu, cecim eh ada, naya kau dari siung sabu, cecim angus, nada lu tebal, tebal ada cakup juga mendoong. Tolong ya, tuh bayi siapa? Domu. Nah, nombor suya, su su bawa kahana lalu domu suro, wah, boleh lari. Kami itu eh, di nombor su biri kahama, ada kebalung wah, kami di kahat mana sah aku laja mampir di dua tahun, cina lu, kami itu kau kahana ngui cuci pasu, tolong hala, ngadong tu muda tadi mau jawab ni, boleh cina lu wah, di Aye, kan nama la lelu. Eh, kan beli dok. Kongja sesi lepo. Ada orang doa. Mami ya kunci wah bo. Apa berapa mana ji? Ada kunci nyura. Tiup lidu atau ada tiup darab jual ali ya. Ho di lelu malah ada. Ho dola. Ngatang semua ni ude. Mami, bila mereka lihat mian julu cing lihat ada. Tala lau cuya mah. Ado. Ho adi nuwe suyu. Mami kan nama bila ni. Kan nama lelu mana doa. Adi nuwe suyu di dalam. Kami semua labi biru, karena kunci saya itu kami dari dua lubi bahasa. Tu poni mian tu malu, buat saya mian tu kumpul lu cina ayam pi. Udah mana berbiar apa? Poni tu mian cina awam apa? Icha kalau tu teh tu tu tahu ada. Tanya kawan lu ye, nama cina cuma, kerja uye ka, nama orang dono ni bapak tu ada, ramu semu. Tuh ha. Pada zaman itu le, Buddha ya cingu, Buddha sekarang dekai nanti orang jalan. Anjak aku tu sedang doa beli. Ia dah mianyi. Kebawa kau sahaja mianzu, suci bazu, temen aku nyiuk dia kalai mau jauhlah. Puyo mabai nak ada mula. Hei tiga ada puyo ya, cerawan aku nak puna berdua mesti. Mada dari sana ye, cium mune, nengah kau sahaja mesti ada temen aku, suci temen aku sah, tuhan puna tiup do kara apa cerah. Mialu dah, kau lu dah. Ia dah mian. Tapi om semua orang hodoh. Raja ni ni ada kadang-kadang baru, mesti muda biasa bahasa ni. Mial beli doa miala, dah ada. Orang lu jangan turu kau jemia. Macam mana tu? Biasa bahasa kong dari. Eh, gua ada tahu bila sih. Jadi lu gua. Tak ibu bila? Tak ibu bila. Jawab aku kau tu jenuh. Tuh yang tua terus tua. Awei malah. Awei lepas di mana dia dong malah. Ada punya ada aku kerana apa itu? Tuh kena poh mewah baca dia apa pun, no? Tuh le babi ke taruh kau jah. Taruh, taruh, taruh. Telah saja hidup mempunyai, aduwe kaya, wahan hodu, hidup mempunyai, nibanada, beseyo, hodu, iman, punya bagan, daba dadana, pasima, jenih dayang, julu yado, atu yado, dana. Tila, Pawana, Pudu Kaumu, Apu Bhaga,
ရသမျှကို30တဘောကျင်လေကြကုန်သောဒုက္ခိတာဒုက္ခိတာမြင်အပ်မမြင်အပ်ပုဂ္ဂိုလ်ပေါင်းတို့အားအမြအမြပေးဝေငှပါကုန်၏အမြရကြ၍အမြရကြ၍ချမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေတည်းအလုံးရကြသမျှအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြကြသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုသာလုံးကြကြသမျှအမြယူတော်မူကြပါကုန်လော